Hello, my name is Lavakmya. Today, my name is Chenegani. I am from Jurong Island. Today, my name is Chenegani. Today, the third time I am talking about this. Today, I am talking about the first time. Today, my name is Paramahansa. Today, the third time I am talking about this. Today, the second time I am talking about this. Today, the third time I am talking about this. ဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစကွင်းမင်းရာဒီဥဆိုရင်စကွင်းနေပြီးအားပေးသွားကြပါနောက်နေ့မြောက်ဟောဆန်းမြောက်ကိုအမြဲနားစင်နိုင်ရအတွက်လဲမိနာကခေါလောင်းလေးကိုတောင်းနေမြောက်ချက်လောက်တော့ဒီပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပေးနေစရာကြီးအများကြီးဟောဆန်းကားမျိုးအမြဲမပြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်
စနေလည်းမပြီးသေးဘူးเนาะတနင်္ဂနွေလည်းမပြီးသေးဘူးခုမှစမှာပါမင်္ဂလာပါပိုင်ပိုင်နဲ့တောင်းတောင်းမင်္ဂလာပါเนาะလက်လက်မင်္ဂလာပါမပန်းချူအဘလာမင်္ဂလာပါနော်မူမူတဲ့မင်္ဂလာပါစောနန်းရွှေမင်္ဂလာပါနော်ပေရမေးကျင်တဲ့မိတ်ဆွေအဆောင်ရတရားမှားကျင်တဲ့မိတ်ဆွေတွေဟာဒီနောက်ကဖုန်းနံပါတ်လေးမှာ Viber ရှိပါတယ်နော် Viber နေပြီးတော့ကျွန်တော်တို့မှားနိုင်ပါတယ် Viber ကတော့လူတိုင်းတော်တော်များများအခုရှိပါတယ်ဖုန်းတိုင်းမှာ Viber software လေးရှိပါတယ်အပြာရောင် software လေးပါအဲ့ဒီ Viber နေပြီးတော့ဆရာကြီးနှင်းစွာရဲ့ Viber နံပါတ်ကိုဆရာကြီးဗေရီမေးရင်လို့ပါအဲ့လိုမျိုးစာပို့လိုက်ပါနော်အဲ့တော့ Facebook Messenger တို့ Pay Messenger တို့အဲ့ဒီ Messenger တွေကနေကျွန်တော်တို့ဟိုပေးလာပြီးတော့စာပို့တဲ့လူတွေလည်းကျွန်တော်တို့အကြောင်းမပြန်ပါဘူးနော်သတိလားအကြောင်းပြန်ပါဆို account တွေရှိပါတယ် Facebook ပါအဲ့ကနေဆရာကြီးနဲ့တော့လို့အရေးရှာ Facebook မင်္ဂလာပါနော် account တူကကျွန်တော်ရဲ့စိတ်ထင်ပါနော်၄၅၀ခုလောက်တောင်ရှိပါတယ်ကျွန်တော်မှာ account ကတခါမှရှိတယ် group လည်းမရှိပါဘူး account တူတွေက၁၀ခုလောက်ရှိတယ်တချို့ account တူတွေဆိုရင်တော့ကျွန်တော်တို့အဲ့မှာနှလုံးဒီတို့အဲ့လိုမျိုးတွေ account တွေအများကြီးပဲ account တူတွေမှာကျွန်တော်တို့ very amazing တဲ့မိတ်ဆွေတွေ very amazing တဲ့မိတ်ဆွေတွေဆိုရင်တော့ဒီ Facebook ရဲ့messenger တို့ pay messenger တို့အဲ့ကနေပြီးတော့ဘယ်တွေမမေးတော့ဘယ်တွေမဟောပါဘူးနောက်တစ်ခါအဆောင်တွေကျွန်တော်တို့အဆောင်တွေရတရားပစ္စည်းတွေအဲ့ကနေမှာလို့မရပါဘူးနော်ဒီဘယ်တွေနဲ့ပတ်သက်တဲ့အလုပ်တွေအားလုံးကိုဒီ Facebook messenger pay messenger မလို့ပဲနဲ့ခွန်ကို2009ကနေပြီးတော့ပဲကျွန်တော်တို့လက်ခံပါတယ်နော်ကဲအားလုံးမင်္ဂလာပါနော်ကျွန်တော်တို့ဒုက္ခကြေပွင်ရဲ့ဟောသရံစတင်တော့မှာဖြစ်ပါတယ်ကဲစပါမနော်7နာရီထိုးပါပြီမြန်မာစံတော်ချိန်ည7နာရီထိုးပါပြီဒါဒုက္ခကြဝင်တဲ့ဟောဆရာကိုစတင်ပါတော့မှာเนาะပထမအဦးဆုံးကတော့တနင်္ဂနွေသာသမီများအတွက်ဖြစ်ပါတယ်တနင်္ဂနွေသာသမီများအတွက်စတင်ပြီးတော့တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသာသမီများ3ရက်12လ2022ကနေ6ရက်12လ2022အထိတပတ်တာကာလမှာတွေ့ကြမယ်ကံကြမ္မာအဆိုးကောင်းများအတွက်နင်းနင်းဝေးတဲ့တာဂိတာနင်းနင်းဝေးပေးရင်မေးချင်တာတွေပါလိမ့်ချင်နောက်ကဖုန်းနံပါတ်လေးကိုမှတ်တာเนาะအဲကျွန်တော်တို့ဟောကန်းကတော့လတင်လာတိုင်းတရက်နေ့ရနေပြီးတော့25ရက်နေ့အထိပြည့်ရမရှိပါဘူးတာဂေတာဝိုင်းတရားစစ်တောင်ဘုရားရဲ့မြောက်ဘက်မြုံမှာဟောကန်းဖွင့်တော့ပါတယ်မနေ့9နာရီကနေ12နာရီအတွင်းမှာကျွန်တော်တို့နံပါတ်စင်းလက်ခံပေးပါတယ်เนาะတနင်္ဂနွေသာသမီတွေရဲ့ကံကြမ္မာအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသာသမီတွေရဲ့အလုတ်အကိုင်းနဲ့ပတ်သက်တာတွေတနင်္ဂနွေသာသမီတွေရဲ့လူမှုရေးတွေကျန်းမာရေးတွေစီးပွားရေးတွေပညာရေးတွေအိမ်ဆောင်ရေးတွေပေါ့နော်
အဲ့ဒါတွေအားလုံးအတွက်ကျွန်တော်တို့တဲတော့နမိတ်ဖတ်ကြပြီးတော့မှဖြစ်ပါတယ်နော်အဲ့တော့နံပါတ်1ကတနင်္ဂနွေသားသမီးများ၏အလုတ်ကင်နဲ့ပတ်သက်တဲ့နမိတ်အဲ့ဒီအလုတ်ကင်နဲ့ပတ်သက်တဲ့နမိတ်မှာဒုတ်ကိုချောင်းဆိုတဲ့နမိတ်ကြားပါတယ်ဒုတ်ကိုချောင်းနမိတ်ကကျွန်တော်တဲရော့ကတ်တွေမှာဒုတ်ချောင်းဆိုတဲ့နမိတ်ဒီအင်မတန်ကောင်းသောတဲရော့နမိတ်ဖြစ်ပါတယ်အင်မတန်ကောင်းတဲ့နမိတ်ဖြစ်တယ်ဒီကျွန်တော်တဲရော့ကတ်တွေရဲ့အဆိုအရဆိုရင်ဒီဒုတ်ချောင်းနမိတ်တွေကဘာကိုညွှန်ပြတာလဲအောင်မြင်ခြင်းတွေကိုညွှန်ပြတယ်ကိုစိုက်ပြောတဲ့အပင်ကအောင်မြင်ခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်တယ်ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဒီကာလမှာကိုစတင်တဲ့အလုတ်ကိုင်းတွေကိုယ့်ရဲ့အကြံစီနဲ့ပတ်သက်တဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေရည်ရွယ်ချက်တွေအောင်မြင်မှုရမယ်ကံကြမ္မာမျိုးရှိပါတယ်အဓိကတော့ဒီလူတယောက်ကအောင်မြင်ခြင်းတွေရှိတယ်ဒါပေမဲ့သူ့ရဲ့စိတ်ကစိုးရိမ်နေတယ်သူ့ရဲ့စိတ်ကပူပန်နေတယ်သူ့ရဲ့နမိတ်ကတွေးကြောင်နေတယ်နမိတ်ဖြစ်ပါတယ်ဒါကြောင့်တနင်္ဂနွေသားသမီးကိုအကြံဉာဏ်ပေးတင်တာတော့အလုံးနဲ့ပတ်သက်ပြီးဆိုရင်ရဲရဲသာလုပ်ပါကိုပိုင်စည်းဝါးရဲ့လုပ်ငန်းတွေစတင်ဖို့စူးစမ်းနေတဲ့အားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ရဲရဲလုပ်တင်ပါတယ်ဧကံမုတ်ကြအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကိုတေချာပေါင်းရရှိစေမှာဖြစ်ပါတယ်အဲတော့လုံးဝစိုးရိမ်စိတ်မထားပါနဲ့လုံးဝအကြောက်တရားမထားပါနဲ့ဘာလုပ်ချင်တာလဲကိုကဘယ်အပင်ကိုစိုက်ချင်တာလဲကိုစိုက်ပြောရမယ့်အပင်တွေရဲရဲသာစိုက်အလုတ်တင်ရှာကျင်တာလားရဲရဲသာရှာပါလုပ်ငန်းတင်စတင်နေတာလားရဲရဲသာလုပ်ပါအောင်မြင်မှုရမယ်အချိန်ကာလဖြစ်ပါတယ်အလုတ်ကန်တဲ့ပတ်သက်ရင်နံပါတ်1ကမတွေ့ဝေပါနဲ့မကြောက်ပါနဲ့စိုးရိမ်စိတ်တွေမများပါနဲ့မလိုလားတဲ့ပူပန်သောကတွေကြိုတွေးမှုတွေမလုပ်ပါအဲ့တော့ဒီနမိတ်တိုင်းဆိုရင်အကြံဉာဏ်ပေးကျင်တာကတော့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုပ်မယ်ဆိုရင်ဧကံမုတ်ကြအောင်မြင်မှုရမှာဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေရဲ့စီးပွားရေးအလုတ်ကိုင်းတွေငွေချင်းအလုတ်နဲ့ပတ်သက်ပြီးတော့နမိတ်ဖြစ်ပါတယ်အဲ့တော့အလုတ်နဲ့ပတ်သက်တဲ့ကံစားတာဧကံမုတ်ကြကောင်းတယ်လို့သူတို့ကဆိုလိုခြင်းဖြစ်ပါတယ်နံပါတ်1ကမိသားစုနဲ့ပတ်သက်တဲ့နမိတ်ပေါ့နော်မိသားစုနဲ့နမိတ်တကားကြတော့ရွှေကလတ်ကိုတည်ဆောင်ခြင်းရွှေကလတ်ဆိုတာလည်းပဲမေတ္တာတရားပါပဲရွှေကလတ်ဆိုတာအောင်မြင်ခြင်းချစ်ခြင်းတရားတွေပြည့်စံနေတဲ့ကလတ်ကိုတည်ဆောင်လာတဲ့လူလင်ရဲမဲတဦးရဲ့တင်ကြတာနမိတ်ဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေ၊ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေဖို့ရှိပါတယ်။ကံကောင်းမှုရှိတယ်၊အောင်မြင်မှုရှိပါတယ်။နောက်လူမှုရေး၊လူမှုရေးနဲ့ပတ်သက်ရင်တော့ဓာလေးလက်နမိတ်၊ဓာလေးလက်နမိတ်ဆိုတာယန္နာသွားရတယ်။လူမှုရေးမကောင်းပါဘူး။လူမှုရေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။လူမှုတချို့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအလိုလိုနေနဲ့ရပ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုရန်ချစ်ခင်နဲ့ခင်မင်နဲ့လူမှုရေးကဏ္ဍတွေမှာမမျှော်လင့်မဲ့နဲ့အဆင်မပြေဖြစ်သွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာကတော့ခွက်ပလားဆယ်လုံးတဲ့နမိတ်ကြပါတယ်။ဒီခွက်ပလားဆယ်လုံးနမိတ်ကကြတော့အင်မတန်ကောင်းတဲ့ကံစားတာမျိုးပါ။အင်မတန်ကောင်းတဲ့ကံစားတာမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းတွေကြုံမယ်။ကြော်ရွှင်ခြင်းတွေရမယ်။စိတ်တန်းကြမိသားစုအစဉ်ပြေခြင်း၊ကံကောင်းခြင်း၊စိတ်ချမ်းသာရခြင်းတွေကြုံမဲ့အချိန်ကာလဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်တော့အင်မတန်မှကြံစားတာကောင်းပါလေ။စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်ပါတယ်။အဲ့တော့တဲရော့နမိတ်အရဆိုရင်တော့ကျွန်တော်တို့အဓိကမှန်တမ်းကဘာလဲဆိုတော့နံပါတ်1ကအလုတ်ပေါ့နော်။တနင်္ဂနွေသားသမီးတွေအလုတ်နဲ့ပတ်သက်ရင်လည်းကြံစားတာကောင်းပါ။အလုတ်ကဒုတိယကံကောင်းခြင်းတွေကတော့ငွေကြေးကိစ္စပါငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းတနင်္ဂနွေသားသမီးတွေဟာစိတ်ချမ်းသာပျော်ရွှင်ရမှာပေါ့နော်။ဒါနံပါတ်1တနင်္ဂနွေသားသမီးတွေရဲ့အလုတ်အကိုင်းနံပါတ်2ကတနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာဒီတဲတော့နမိတ်နှစ်ခုဟာဆက်ဆက်နေတယ်။အဲ့တော့တနင်္ဂနွေသားသမီးတွေကဒီကတော့မှအလုတ်အကိုင်းဆိုရင်လည်းအောင်မြင်ဖို့ရှိတယ်အကျိုးအမြတ်ဆိုလည်းရဖို့ရှိတယ်။ဒါမှမဟုတ်အလုတ်လုပ်တဲ့အခါစီးပွားရေးနဲ့လုပ်တဲ့အခါလုပ်ငန်းသစ်စတင်ကအလုတ်ပြောင်းတဲ့အခါလုံးဝစိုးရိမ်ပူပန်မှုမထားဘဲနဲ့ညလုံးကြက်တွေနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်နမိတ်ပေါ့။ဒီနမိတ်ကလည်းအင်မတန်မှကောင်းတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာတနင်္ဂနွေသားသမီးတွေဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျတို့ညှော်စင်၊ညှော်စင်တို့ရာကြတော့ရဲရဲကြီးတခုပြိုကျနေတဲ့နမိတ်၊ပျက်စီးနေတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်ကျတို့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာ
အကြီးကဲတွေကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်ပါတယ်။အကြီးကဲနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်ဆိုတော့မိသားစုအကြီးကဲလည်းဖြစ်တတ်တာပေါ့။မိသားစုအကြီးကဲတွေနဲ့ကိုယ်နဲ့လည်းစိတ်ဘောဓာတ်ရင်မတိုက်ဆိုင်တဲ့အခြေအနေမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုကသင်္ဍန်းမှာအကြီးကဲနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲကိုယ်နဲ့အဆင်မပြေမှုတွေကြုံရတတ်ပါတယ်။နောက်တစ်ခုကအခြေအနေအောင်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုစရချောင်းနမိတ်ဒုစရချောင်းနမိတ်အရာအခြေနဲ့ပတ်သက်တဲ့ကံတရာအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံတရာတွေကံတရာကောင်းပါစိတ်ချမ်းသာပျော်ရွှင်ရခြင်းပြန်လည်စုံသီးရခြင်းစုံတွေ့ရခြင်းရည်ရွယ်ချက်ကြီးမားချက်တွေအထမြောက်အောင်မြင်ခြင်းတဲ့နမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေရဲ့ချစ်ချင်းမြတ်တာတရားနဲ့ပတ်သက်တဲ့ကံတရာဆိုရင်တော့အင်မတန်မှကောင်းတယ်လို့အဖြေထွက်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေဒီကလာမှာသတိထားမယ့်ကိစ္စကတော့နှစ်ခုရှိပါတယ်တစ်ခုကတော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စဖြစ်ပါတယ်အဲလူမှုရေးကိစ္စတော့ပေါင်းရင်းဆက်ဆံရေးနဲ့ပတ်သက်တဲ့ကိစ္စတွေမလိုလားဘက်နဲ့သူများကိစ္စတွေမှာဝင်ပြီးတော့အာမခံတဲ့ကိစ္စချင်းငါတဲ့ကိစ္စလိုက်ပါကိုညီဆောင်ရွက်ပေးတဲ့ကိစ္စတွေမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်။နံပါတ်1ကပညာရေးနဲ့ပတ်သက်တဲ့ကိစ္စဖြစ်ပါတယ်။အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိဘအကြီးအကဲတွေနဲ့စိတ်သဘောထားရင်မတိုက်ဆိုင်တာလေးတွေကြုံရတတ်တယ်။နောက်သင်တန်းကိစ္စတွေမှာသင်တန်းအကြီးအကဲတွေနဲ့ကိုယ်နဲ့အစင်မပြေဖြစ်တတ်ပါတယ်အဲ့ဒါလေးတွေတော့ဂယူဆိုင်ဖို့လိုအပ်ပါနော်နောက်တနင်္ဂနွေသားသမီးတွေအတွက်ရဲ့ကံကောင်းတဲ့အရာမှာတော့အနဲ့ရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်အဲ့တော့အကြောင်းကြီးကကိစ္စကြီးတဲ့ကအနဲ့ရောင်ဝတ်သွားလို့ရတယ်နောက်အစိမ်းရောင်လေးတွေပါလေဝတ်သွားလို့ရပါတယ်နောက်ထီတော့တာတွေကံသမ်းမဲ့တို့တာတွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဟာဒီကရမှာခွန်စ၄စုံ၄စာ9စုံတည်လို့ရခွန်စာ၄စုံ၄စာ9စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထူပါပါเนาะတနင်္ဂနွေနေ့ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းအဲတော့စနေနံနဲ့ပတ်သက်တဲ့အစားအသောက်တွေကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်เนาะအញ្ញံခိုက်တွေပြပြပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့လက်ရှင်ခြင်းတွေအောင်မြင်ခြင်းတွေရရှိတယ်မှာဖြစ်ပါတယ်စနေနံပန်းဆိုရင်ကျွန်တော်တို့နှင်းစီပန်းတွေပါလေရပါတယ်နောက်တစ်ခုကစားသောက်တွေပါလေမှာဆိုရင်တော့ထညာကဲတွေပါလေလူလို့ရတယ်တံပေါက်တွေပါလေလူလို့ရတယ်နိုထမင်းတွေပါလေလူလို့ရပါတယ်စနေနံနဲ့ပတ်သက်တဲ့အစားသောက်တွေကိုလူပါစနေနံနဲ့ပတ်သက်တဲ့ပန်းတွေပါလေလူပါဒါတနင်္ဂနွေသားသမီးတွေရဲ့ကံသာတာကိုတိုးတဲ့မြင်မှာကံကောင်းအောင်မြင်မှုရစီမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်ဆက်လက်ပြီးတော့ကျွန်တော်တို့တနင်္လာသားသမီးတွေအတွက်ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးများအတွက်ဖြစ်ပါတယ်တနင်္လာသားသမီးများအတွက်တနင်္လာသားသမီးတွေပေါ့နော်ဒီကာလမှာ3ရက်12လ2022ကနေပြီးတော့9ရက်12လ2022အထိတပတ်တာကာလရဲ့ကံတရားကိုဖတ်ကြားပေးမှာဖြစ်ပါတယ်။နံပါတ်1ကတနင်္လာသားသမီးတွေရဲ့အလုပ်အကိုင်းပေါ့နော်။တနင်္လာသားသမီးတွေရဲ့အလုပ်အကိုင်းဟာခွက်ကလန်ထဲမှာ9ဝင်နေတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်ကလိုချင်တာရတဲ့နမိတ်စိတ်ချမ်းသာရတဲ့ကံကြမ္မာကြောက်ရွှင်ရတဲ့မျက်နှာဖြစ်ပါတယ်။နော်ဒါမှမဟုတ်ဒီတနင်္လာသားသမီးတွေအားတဲ့ဒီကာလမှာလိုချင်တာရမယ့်အချိန်ကာလဖြစ်တယ်။ဒါစီးပွားရေးနဲ့ပတ်သက်တဲ့နမိတ်၊ကံကောင်းခြင်းနဲ့ပတ်သက်တဲ့နမိတ်၊အလုပ်အကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေအလုံးမရမှမပူနဲ့။အလုံးမရှိမှမပူနဲ့။အခွင့်အရေးတွေရောက်မလာမှမပူပါနဲ့။ကိုလိုချင်တဲ့အနေအထားတွေကိုယ့်လက်တွေကိုစိုက်စိုက်ညိုင်ညိုင်ရောက်လာမယ်။အချိန်ကာလဖြစ်တဲ့အတွက်ကိုယ့်အခွင့်အရေးတွေခွင့်လန်းတွေကိုရှာဖွေစူးစမ်းအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျဲတော့ဆိုတာနမိတ်ဖတ်တာပါကျဲတော့ကတ်တရားနမိတ်ဖတ်တာနမိတ်အတိုင်းဆိုရင်ကျွန်တော်တို့ဒီမှာမြစ်ကန်းနာမှာလွတ်လင်တယောက်ဒီလက်ထဲမှာခွက်ကလတ်တစ်ခုကိုကင်ထားတယ်ခွက်ကလတ်ထဲမှာငါသူ့လိုရှိတဲ့အရာဖြစ်မှာပေါ့နော်ငါဆိုတာကျွန်တော်တို့ဂံမီရမှာဆိုရင်တော့လက်လာပါနဲ့တင်သားတဲ့န
နမိတ်ဖြစ်ပါတယ်။ဒါလို့ရင်းလာသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့ကြံစားတာအထူးကောင်းပါတယ်။မျောလင်းချက်တွေပြေဝမဲ့အချိန်ကာလဖြစ်တယ်။အဲ့တော့အလုံးမရှိလို့ရှားနေတဲ့ဒိဋ္ဌနာသားသမီးတွေဆိုရင်လွယ်လွယ်ကူကူရတတ်တာပေါ့။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတင်မဲ့လူတွေဆိုရင်တော့မှဘလို့ဘလောက်တောင်အဆင်ပြေလဲဆိုတော့ကိုကလုပ်ငန်းတစ်ခုစတင်ခြင်းနဲ့ဒါပေမဲ့လက်ထက်မှာငွေမရှိဘူး။အပ္ပဆန်ထုတ်ပေးမဲ့လူတွေအလိုလိုနေနဲ့အော်တိုမက်တစ်ပေါ်လာတတ်တယ်။ယူထားလေယူထားအဲ့လိုမျိုးဖြစ်တတ်တယ်။ဒါအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်တယ်တဲ့ဒီကာလ။ဒါဒိဋ္ဌသာသမီးတွေအတွက်အဓိကအရေးကြီးဆုံးကတော့သူ့ရဲ့နမိတ်ကပျော်ရွှင်သွားတဲ့လုပ်ငန်းကိစ္စတွေစတင်တဲ့။ပျော်ပျော်နေပေါ့။ပျော်ပျော်စပါပြောပြောလို့ပါသူ့ရဲ့ညနာကပျော်ရွှင်ခြင်းတွေကိုတင်စားပျော်ရွှင်နေတာပဲပျော်ရွှင်နေတာပဲဒါရဏသားသမီးတွေစိတ်မညစ်တဲ့အလုပ်မရှိရင်တော့စိတ်မညစ်တဲ့အော်တိုမက်တစ်အလုပ်တွေရောက်လာတတ်တာပေါ့နံပါတ်၄ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ပြောရဆိုရခက်တဲ့ဆွေမျိုးသားချင်းတွေလဲအောင်ငယ်သားတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်ပြောရဆိုရခက်တဲ့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်တူသားနောင်မယ်တွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်အိမ်မှာမှုေနေတာပေါ့နော်အိမ်မှာမှုေနေတာပေါ့ကွတူလေးပေါ့ကွတူမာလေးပေါ့ကွမီးလေးပေါ့အိမ်ကိုရောက်လာတယ်ရောက်လာပြီးတဲ့အခါကျတော့ပြောလို့ဆိုလို့မကောင်းဘူးစိတ်ညစ်ရတယ်ပေါ့အဲ့လိုကိစ္စမျိုးတွေနဲ့ပတ်သက်ရင်တော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်ပါတယ်နံပါတ်3ကတော့လူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွက်ကလန်နှလုံးနဲ့လူလင်တယောက်လုံမပြူတယောက်ခွက်ပလားတွေကိုအတိအတိလဲလဲနေတဲ့နမိတ်ကြောက်လူမှုရေးနဲ့ပတ်သက်ရင်တော့အင်ပရမကောင်းသောကံကြမ္မာဖြစ်ပါတယ်ဒါကြောင့်တနင်္လာသားသမီးတွေဟာလူချစ်လူကင်များမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်မှုလေးစားမှုတန်ဖိုးထားမှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုမချစ်ပါနဲ့ပြောရင်တော့မှဝိုင်းပြီးတော့ချစ်ခင်ရင်ခံရတတ်တယ်။ဒါတိရသာသမီးတွေသည်လူမှုရေးကံစားတာအထူးကောင်းတယ်။လူကြားသူကြားမှာလူဝင်ဆက်မယ်။ပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်။စိတ်ချမ်းသာပျော်ရွှင်ရမယ်အချိန်ကာလဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တယ်။ငွေချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်ကကြတော့ကင်းဆိုတာဘယင်နမိတ်ဖြစ်ပါတယ်။ဘယင်နမိတ်ဆိုတာဩဇာနာကြီးမားခြင်းအစဉ်ပြေခြင်းကံကောင်းခြင်းဆိုတဲ့နမိတ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်တဲ့အရာရာမှာလက်ညှိုးညွံ့ရာရေဖြစ်မဲ့အချိန်ကာလဖြစ်တဲ့ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်သောကကင်းမဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေရဲ့ကံကြမ္မာကိုဖတ်ကြားတဲ့အခါကျတော့နံပါတ်၁ကအလုအကင်အလုအကင်နဲ့ပတ်သက်ရင်ဒီနမိတ်ကြတယ်ဒီနမိတ်ကလည်းပဲစိတ်ချမ်းသာပျော်ရွှင်ရမယ့်နမိတ်ဒါတော့ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာငွေကြေးနဲ့ပတ်သက်တဲ့ကံစားတာကတော့ကင်းတော့အဲ့တော့အလောက်ကိုင်းတဲ့အစဉ်ပြေ၍ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မှုရနိုင်ခြင်းဆိုတဲ့နမိတ်ကတဏ္ဍလာသာသမီတွေအတွက်စိုးမိုးနေတဲ့ကံကြမ္မာဖြစ်ပါတယ်နော်ဒါတော့တဏ္ဍလာသာသမီတွေကအလောက်မကောင်းမှမပူနဲ့အလောက်မကောင်းမှမပူနဲ့အလောက်မရှိမှမပူနဲ့အလောက်မရမှမပူနဲ့သေးတာပေါ့လွယ်လွယ်ကူကူရတတ်တယ်နံပါတ်၄ကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေမအောင်မပူပါငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲစိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်တတ်ပါတယ်အဲတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ဘသူကကိုယ်ကိုကူညီပေးနိုင်လဲဆိုရင်သူကကင်းစွာအကြီးအကဲအဲကိုမိဘလည်းဖြစ်နိုင်တာပေါ့ကိုယ့်ရဲ့ဆရာသမားလိုပုဂ္ဂိုလ်လည်းဖြစ်နိုင်တယ်ကိုယ့်ရဲ့အလုပ်ထဲကအကြီးအကဲလည်းဖြစ်နိုင်တယ်ကိုယ့်ကိုကူညီပေးတာတွေပံ့ပိုးပေးတာတွေရနိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ကျမ်းမာရေးကျမ်းမာရေးကတော့ဘုံကြီးတဲ့ဟုတ်ကြီးတော့ကောင်းတာပေါ့ကျမ်းမာရေးအញ្ញံခိုက်တွေကင်းမယ်ခံစားနေရတဲ့ယောဂါတွေဝေဒနာတွေလွယ်လွယ်ကူကူတက်တာပြောက်ကင်းသွားဖို့ရှိပါတယ်နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ဓာဘယင်မဆိုတဲ့နမိတ်ကြပါဓာဘယင်မနမိတ်ကကြတော့ဓာဘယင်မဆိုတာကြတော့တော်လန်တိုက်ခိုက်ရတာပေါ့နော်တိုက်ခိုက်ရတာပေါ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်စူးစမ်းရတယ်အားထုတ်ရအားထုတ်ရသူကလွယ်လွယ်ကူကူနဲ့မအောင်မြင်တတ်ဘူးအဲ့တော့ဒီချိန်မှာတင်နာသားသမီးတွေမှာအကြောင်းကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စစာမွေးဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပေါ်တီပေါ်စာလောက်ကိုင်းနေမှာဆိုရင်ဆုံရှုံနှိမ့်မြုပ်နောင်တရခြင်းနေနဲ့ကြုံတွေ့ရတတ်ပါတယ်
ဆောင်းဝတ်ပြဖို့ကြိုးစားနေတယ်ဆိုရင်အင်္ဗြဟ္မကြိုးစားအားထုတ်သင့်ပါတယ်နော်အားထုတ်သင့်တယ်နောက်သင်တန်းတက်ဖို့ကိစ္စသင်တန်းဆိုတာအမျိုးမျိုးရှိတာပေါ့နိုင်ငံခြားနဲ့ပတ်သက်တဲ့သင်တန်းတွေဂျပန်သွားဖို့သင်တန်းတွေကိုရီးယားသွားဖို့သင်တန်းတွေနိုင်ငံခြားသင်တန်းတွေနိုင်ငံခြားမှာကျောင်းသွားတက်ဖို့အတွက်သင်တန်းတွေစာမေးပွဲတွေအဲ့ဒါတွေအားလုံးအကျုံးဝင်ပါတယ်အဲ့ဒီကိစ္စတွေဆိုရင်တော့လွယ်လွယ်ကူကူနဲ့မအောင်မြင်တတ်ဘူးအနောက်ကျက်လေးတွေအခက်အခဲလေးတွေအဆင်မပြေမှုလေးတွေကြုံတတ်ပါတယ်။နောက်တရဏသာသမီတွေရဲ့အခြေအနေနဲ့ပတ်သက်တဲ့နမိတ်တဲ့အဲ့ဒါကတော့ရေကွက်နှစ်ကွက်တဲ့နမိတ်ကြပါလေရေကွက်နှစ်ကွက်ဆိုတာရေတွေကိုပေါင်းစည်းတာပေါ့ရေတွေကိုပေါင်းစည်းလိုက်တာရေကွက်နှစ်ကွက်တွေကရေတွေကိုတဲ့တစ်ကွက်တည်းဖြစ်အောင်ပေါင်းလိုက်တာသို့မဟုတ်လဲလဲတာဒါမျိုးဒီလိုမျိုးထည့်လိုက်တယ်ပြီးရင်ဒီလိုမျိုးပြန်ထည့်လိုက်အဲ့ဒါပါလေပေါင်းစည်းတာပေါင်းစည်းရလို့လဲခေါ်တယ်နောက်တစ်ခုကကောင်းသောအပြောင်းလဲဖြစ်ခြင်းတွေကိုလည်းညွှန်ပြတိရနာသာသမီရဲ့ချစ်ခြင်းမေတ္တာတရားအခြေရဲ့နဲ့ပတ်သက်တဲ့ကံကြမ္မာအိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံတရားမင်းဖြစ်သွားတာပေါ့နော်။ပါရသွားတာအေဂျင့်သွားတာအဆင်ပြေသွားတာမျိုးဖြစ်တတ်ပါတယ်။အဲတော့ဝေးကွာနေတဲ့အဆင်မပြေဖြစ်နေတဲ့အိမ်တော်ရဲ့တွေဆိုရင်ပြန်အဆင်ပြေသွားတတ်တာပေါ့။ကြောင်းတဲ့တရားဝေးနေတဲ့အိမ်တော်ဘက်တွေနဲ့ပြန်လဲပြီးတော့စုံစည်းရတတ်တယ်။တောင်းတော့အစင်မပြေဖြစ်နေတဲ့သမီးသားအချင်းချင်းအိမ်တော်ဘက်အချင်းချင်းပြန်ပြီးတော့သာယာသွားတာလို့ပြန်ပြီးတော့အစင်ပြေသွားတာလို့ပြန်ပြီးတော့ပေါင်းစည်းသွားတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေဟာတဲ့အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်နံပါတ်၁ကအေဂျင့်ချင်းနံပါတ်၂ကပေါင်းစည်းရချင်းနံပါတ်၃ကစုံစည်းရချင်းနံပါတ်၄ဟာမကောင်းတဲ့အနှောင့်အယှက်တွေပြေပြောက်သွားခြင်းမျိုးတွေကြုံတွေ့ရတတ်တဲ့အတွက်အင်္ဗရမစိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။အဲ့တော့ဒီချိန်မှာတဲ့ကံတာအညံ့ခိုက်တွေစိုးစိုးရွားရွားជីတီမမရေလို့မရှိလပါဘူးမရှိပါဘူး။ဒါပေမဲ့သတိထားစရာတစ်ခုပဲရှိတယ်။အဲ့ဒါဘာလဲဆိုတော့ပြောမကောင်းဆိုမကောင်းသောဆွေမျိုးသားချင်းတူသားနောင်မယ်တွေကိုအကြောင်းပြုပြီးတော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်။နော်ပြောလို့မကောင်းဆိုလို့မကောင်းအိမ်မှာလာပြီးတော့မှုေနေတာမျိုးပေါ့နော်အိမ်မှာလာပြီးတော့အာသူ့အကြောင်းပြုပြီးတော့တနေ့တနေ့ပူပင်နေရတာလို့အဲ့ဒါမျိုးတွေတော့ကြုံရတတ်တယ်။ဒါကြောင့်စိုးစိုးရွားရွားပြဿနာတွေတော့တဏှာသာသမီတွေမကြုံနိုင်ပါဘူး။အဲ့တော့တဏှာသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာနဲ့အနီရောင်ရဲ့အဝါရောင်ရဲ့ကောင်းပါ။အနီရောင်လေးတွေအဝါရောင်လေးတွေဝတ်ပါစောင်းပါ။နောက်တစ်ခုကထီတိုးတာတွေကံသမဲတိုးတာတွေဝါသနာပါတဲ့တဏှာသာသမီတွေဆိုရင်တဲ့စာငါဆုံးမာစာတက်ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောအမြတ်ကြီးကိုအုံဒီစိတ်ခုနှစ်စိတ်အုံရေတို့အုံတို့ခေါက်ဆွဲတို့အုံထမင်းတို့အုံပန်းတို့အုံညွန့်တို့တစ်ခုမဟုတ်တစ်ခုပေါ့နော်တနင်္ဂနွေနံနဲ့ပတ်သက်တဲ့အစာအတော့တွေတနင်္ဂနွေနံနဲ့ပတ်သက်တဲ့ပန်းတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါတရဏသာသမီတွေကြုံတွေ့ရမယ်မကောင်းတဲ့ကံတာတာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်ကိုမအကြောင်းသိငံကိတာကြည့်တဲ့ကဒီရရားတွေလုပ်လို့ရပါတယ်နော်မြင့်အောင်တဲ့သတိရတဲ့မြင့်ဝေကျမ်းမာပါစေနော်ကဲအားလုံးကျမ်းမာပါစေတနင်္ဂနွေပြီးတော့တနင်္လာတနင်္လာပြီးတော့အင်္ဂါပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ကံကြမ္မာဖတ်ပြီးမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ပြီးခဲ့တဲ့ဒီမှာကျွန်တော်တို့အဆောင်ပစ္စည်းလေးတွေရရားပစ္စည်းလေးတွေလက်ဖွက်ပစ္စည်းလေးတွေမရောက်သေးတဲ့မိတ်ဆွေတွေရှိပါတယ်နော်မရောက်သေးတဲ့မိတ်ဆွေတွေရှိတယ်နောက်တစ်ခုကဟောသရန်တွေမရောက်သေးတဲ့မိတ်ဆွေတွေရှိပါတယ်ဥပမာတရက်လောက်နောက်ကျတာမျိုးတွေရှိပါတယ်အဲ့ဒီလူတွေကိုကျွန်တော်တို့ပြီးခဲ့တဲ့ရက်တွေတုန်းက20နဲ့6ရက်နေ့ကနေပြီးတော့လကုံအထိကျွန်တော်တို့ကဟောကန်ပိတ်ရက်ဖြစ်ပါတယ်ဆရာကြည်တော်နဲ့ညီကိုဆိုယုံနေတဲ့ဟုတ်ကဲ့ပါကျေးဇူးပါကျွန်တော်ပြီးခဲ့တဲ့ရက်တွေတုန်းကကျွန်တော်တို့လာတင်လာတိုင်း20နဲ့6ရက်နေ့ကနေပြီးတော့26ရက်နေ့ကနေပြီးတော့ကျွန်တော်တို့လကုံရက်ဒီဟာဟောကန်ပိတ်ရက်ဖြစ်ပါတယ်ဟောကန်ပိတ်ရက်ဆိုတော့ကျွန်တော်ခရီးသွားတာမျိုးတွေရှိတယ်နောက်တစ်ခုကရွာပြန်တာမျိုးတွေရှိတယ်ရွာပြန်ပြီးတော့တတ်နိုင်တဲ့အလူဒါနာလေးတွေအများကြီးတော့မတတ်နိုင်ဘူးပေါ့ကျွန်တော်လည်းဘောဒီလည်းမဟုတ်ဘူးတတိလည်းမဟုတ်ဘူးချမ်းသာကျော်ဝတဲ့လူလည်းမဟုတ်ဘူးဒါပေမဲ့လတင်လာတိုင်းဘေဒင်ဟောလို့ရတာတဲ့ပတ်စံတွေကမှ 4-50 သိန်းပိုးလောက်ပေါ့နော်4-50 သိန်းပိုးလောက်ပေါ့စုထားတဲ့ပတ်စံလေးတွေကတတ်နိုင်သလား
လှူတာပေါ့ဒီလာမဲ့ဒီဇင်ဘာပိတ်ရကြရင်တော့ကျွန်တော်တို့စံလူမဲလို့စိတ်ကူးထားပါတယ်နော်စံလူမဲစံဝေမဲပေါ့အာများများသားသားဝင်နိုင်အောင်လည်းပဲကျွန်တော်တို့စူးစမ်းအတတ်အနယ်ဆုံးစူးစမ်းပါတယ်စူးစမ်းနေပါတယ်ပေါ့နော်ဆူတောင်းတဲ့အတိတ်တန်တွေပါတယ်ဝင်တယ်ပေါ့အဲ့တော့ကိုကလည်းအရန်ချမ်းသာကြီးပွားပြီးတော့အရန်အောင်မြင်နေတဲ့လူတယောက်မဟုတ်တဲ့အခါကျတော့စံနေအမှန်တိုင်းဆိုရင်တော့စိတ်ကူးထဲမှာရှိတဲ့ဟာပြောပါစင်တော့စံလူမဲဆိုရင်အိတ်လိုက်တောင်လှူလိုက်ခြင်းတော့ပေါ့အာတဲရောတဲအိတ်တို့ပါအဲ့ဒါမျိုးတော့လှူခြင်းတော့ပေါ့ဒါပေမဲ့ကိုကမလှူနိုင်တာပဲနော်ကိုမှရှိတယ်ချွေးနေတာလေးတွေနဲ့တက်နိုင်တယ်လို့ကျွန်တော်တို့လူတာပေါ့ဒါပြီးခဲ့တဲ့လတုန်းကဆိုရင်လည်းအနှွေးတယ်လေးတွေကျွန်တော်ရွာတွေမှာဆိုရင်တော့ချမ်းနေပြီပေါ့နော်အဲနဲ့အေးနေပြီအေးနေတဲ့အခါကျတော့ဒီရန်ကုန်ကနေပြီးတော့ဦးစီလားဦးဒီလားမသိဘူးနော်အဲ့ဒီအနှွေးတယ်လေးတွေအနှွေးတယ်လေးတွေကတော့တော်တော်ကောင်းကောင်းမွန်မွန်လေးတွေပါပဲအဲ့ဒါလေးတွေကျွန်တော်တို့လူပစ်တယ်လူတဲ့အခါကျတော့ရတဲ့လူတွေကလည်းတန်ဖိုးထားတယ်တန်ဖိုးထားတဲ့အခါကျတော့ဝမ်းသာတာပေါ့အဲ့တော့လာမဲ့ကျွန်တော်တို့ပိတ်ရကြရင်လည်းပဲထပ်ပြီးတော့တခုခုလှူအောင်မယ်လို့ကြိုးစားပါတယ်နောက်တစ်ခုကကျွန်တော်တို့ဒီအကြောင်းမျိုးမျိုးနဲ့ဒီအဆောင်လက်ဖွဲ့လေးတွေဘေးရင်ဟောစခန်းလေးတွေမှာထားပြီးတော့မှမရောက်သေးတဲ့မိတ်ဆွေတွေရာလည်းပဲမရောက်သေးတဲ့မိတ်ဆွေတွေရာလည်းပဲကျွန်တော်တို့တောင်းပန်ပါတယ်နော်တောင်းပန်တယ်ဆိုတာပြီးခဲ့တဲ့ရက်တွေတုန်းကခရီးသွားတာနဲ့တိုက်ဆိုင်သွားတဲ့အတွက်နည်းနည်းနောက်ကျတာပါလုံးဝဟိုမေ့နေတာတွေပါလိမဟုတ်ပါအောင်เนาะမေ့ပါအောင်အဲ့တော့ကျွန်တော်လက်ဖွဲ့လေးတွေဆိုရင်တချို့မှားတာမျိုးတွေရှိတယ်အဓိကတော့အစိမ်းအောင်လက်ဖွဲ့တွေအမှားများကြပါလဲတချို့စီးပွားရေးနဲ့ပတ်သက်ပြီးတော့စီးပွားရေးလက်ဖွဲ့ပေါ့ဒါကတော့အဓိကတော့စီးပွားရေးနဲ့ငွေကြေးနဲ့ပတ်သက်တဲ့လက်ဖွဲ့ပေါ့အပြီးခဲ့တဲ့ရက်တွေမှာကြီးလေးကြီးသမားတွေနဲ့လက်ဖွဲ့တိုးတဲ့အကြောင်းလေးတွေကိုပြောပြတာအာအဲ့မှာလည်းမနိုင်တော့ပါဘူးဗျာဒီလက်ဖွဲ့အဝါလေးတွေလှန့်လန့်မှားကြညနိုးတဲ့အလှူမှာပါဝင်ခြင်းနဲ့ကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကြီးလေးကြီးနဲ့ကြီးလေးကြီးအင်းသမားတို့ကြီးနဲ့စီရင်ထားတဲ့အဆောင်လက်ဖွဲ့ပေါ့ဒါလေးတွေကတော့လက်မှာဆောင်ဖို့အတွက်ကျွန်တော်လုပ်ပေးထားတာပါနော်အဲ့တော့ဒီအဆောင်လက်ဖွဲ့လေးတွေမှာထားပြီးတော့မရောက်သေးတဲ့လူတွေလည်းပဲဒီရက်ပိုင်းအတွင်းမှာကျွန်တော်တို့တွန်းပြီးတော့ပို့ပေးပါမယ်နောက်တစ်ခုကကျမ်းမာရေးကောင်းဖို့လက်ဖွဲ့လေးတွေပေါ့နော်ဒီလက်ဖွဲ့ကတော့အဝါရောင်ကျိုးလေးတွေနဲ့လှုပ်ရတာပေါ့အဝါရောင်သရာသီလသမာဓိပညာကိုကိုးစားပြုတဲ့အရာဖြစ်ပါတယ်။ဒါကြောင့်ကျမ်းမာရေးကောင်းဖို့အတိုက်ခိုက်တွေကင်းဖို့သူတစ်ပါးကိုပညာနဲ့အနိုင်ရဖို့အတွက်ဆိုပြီးတော့ကျွန်တော်အဝါရောင်ကျိုးနဲ့လက်ဖွဲ့ထိုးထားခြင်းဖြစ်ပါတယ်။ဒါတော့အခြေအနေအရင်းနဲ့ပတ်သက်တဲ့ကိစ္စတွေနော်။ကိုချစ်သူနဲ့အဆင်မပြေတာတို့အခြေအကံမကောင်းတာတို့ခဏခဏချစ်သူကပြစ်သွားတာမျိုးတွေအိမ်တော်ရေးအဆင်မပြေတဲ့ကိစ္စတွေဆိုရင်ကျွန်တော်အနီရောင်ကျိုးလေးတွေနဲ့လက်ဖွဲ့ထိုးထားတယ်။ဒီအဆောင်လက်ပွက်လေးတွေကိုကျွန်တော်တို့ Viber နဲ့မှာပါနော် Facebook Messenger ပေ Messenger မမှာဘဲနဲ့ Viber နံပါတ်ကနေမှာပါမှာထားပြီးသားမိတ်ဆွေတွေလည်းပဲကျွန်တော်တို့ဒီတရက်နေ့ရက်အတွင်းမှာအကုန်လုံးကိုလောင်းငောင်းပို့နိုင်အောင်ကျွန်တော်ပြန်ပြီးတော့ကြိုးစားနေပါတယ်။ဘာကြောင့်နောက်ကျသွားတာလဲဆိုတော့ကျွန်တော်တို့ခရီးသွားရက်ကလေးနဲ့တိုက်ဆိုင်သွားတဲ့အတွက်နည်းနည်းလေးနောက်ကျသွားခြင်းဖြစ်ပါတယ်။ဒါတော့စီးပွားရေးအင်းဖျောင်းနိုင်ဆိုပြီးမှာထားတာတချို့မာတာလေဝါစိမ့်นี่စီပွားရေးအင်းဖျောင်းနိုင်အဲ့ဒီအင်းဖျောင်းနိုင်မာတာပြီးတော့မရောက်သေးတဲ့မိတ်ဆွေတွေလည်းစိတ်မပူပါနဲ့ကျွန်တော်တို့ဂုတရက်နှစ်ရက်အတွင်းအာသွန်ခွန်တိုင်းပြန်ပြီးတော့ပို့ပါမယ်နော်အော်ဂန်ပေးရနဲ့တိုက်ဆိုင်သွားတော့ကြောင့်အင်းဖျောင်းနိုင်မာတာတဲ့မိတ်ဆွေတွေအင်းဖျောင်းနိုင်ကဘာကောင်းလဲဆိုတာအဓိကတော့စီပွားရေးကျန်းမာရေးလူမှုရေးလုပ်ငန်းဆောင်တာတွေမှာအောင်မြင်အောင်အဓိကတော့ဈေးတယ်တွေပေါ့နော်ဈေးရောက်ကောင်းဖို့အတွက်လုပ်ပေးတာဖြစ်ပါတယ်အဲဒါမှာအင်းစမတွေနဲ့ပရိတ်ကျိုးတွေပရိတ်ချီတွေနဲ့ထာပနာပြီးတော့စီရင်ထားရတော့ဝါစိမ့်นี่အင်းဖြောင်းနိုင်ဖြစ်ပါတယ်အဲ့တော့အင်းဖြောင်းနိုင်မှာကျင်တဲ့လူတွေကလည်း Viber နဲ့မှာပါနော်3999209ဖြစ်ပါတယ်အဲ့တော့လက်အဆောင်လက်ဖွဲ့လေးတွေအင်းဖြောင်းနိုင်လေးတွေနောက်တစ်ခုကယရနာဒီပန်ဒါတော့ယရနာဒီပန်ဖျောင်းနိုင်နေပေါ့နော်သူများမှာတာအတွက်ဟောကံမှာလာယူမဲ့လူတွေအတွက်လှုပ်ပေးသားခြင်းဖြစ်ပါတယ်တချို့မှာခြင်းနဲ့မိတ်ဆွေတွေလည်းမှာလို့ရပါတယ်နော်လိုင်းမော်ကတဲ့ဂေါရီဆက်ဖီယာတောင်းဂေါရီဆက်ဖီယာတောင်းနဲ့လိုင်းမော်လူတွေကိုလည်းအနှွေးတဲ့လူပါအောင်နဲ့လှူမှာပေါ့နော်လှူမှာလှူမှာပါကိုရီးယားကအနှွေးတဲ့ကြွားခြင်းလို့တောင်းမှာတယ်ပေါ့နော်ရန်ကုန်ကလူတွေကဝတ်လို့မရဘူးဘာလို့ရန်ကုန်ကနောက်ပဒီးပေါ့နော်ဒါကတော့ဆရာကြီးမင်းသင်ကရဲ့ကြီးနဲ့ပရောအပီးပေါက်ဆိုတဲ့ပဒီးလေးပါကြီးရဲ့ပရောကဲတတ်စင်ထားတဲ့ပဒီးကြီးနဲ့ပရောအပီးပေါက်ဒီပဒီးလေးတွေလည်း
မာဂျင်နယ်မိတ်ဆွေတွေဘိုက်ဘာနေမှာပါနော်ဆိုတော့ကြီးနေပြတော့အပြီးပေါ့ဆိုတာပြောတာလေကိုယ့်ရဲ့လူရင်သန္တာတွေပြည်စည်စေတယ်ပြီးမြောက်စေတယ်အောင်မြင်စေတဲ့သဘောအနေနဲ့ကြီးနေပြတော့အပြီးပေါ့လို့ပြောခြင်းဖြစ်ပါတယ်ကြီးရဲ့ဘရောက်သားရဲ့ရောပြီးတော့အပါမင်းသိမ့်ကဓာတ်ဆင်တာပေါ့လူတိုင်းမှာကျွန်တော်တို့ဒါမျိုးအသက်တကောလူတိုင်းမှာလူရင်းဆန္ဒတွေရှိတာပါနော်။ဥမာတချို့ဆိုရင်ဈေးရောင်းကောင်းနေတယ်။ online shop ပဲလှုပ်လှုပ်ဈေးတိုင်းပဲဖွင့်ဖွင့်ဈေးရောင်းကောင်းနေတယ်။ဈေးရောက်မကောင်းလို့ထိုင်ကြီးနေကြ။ဒါရေးဈေးရောက်မကောင်းဈေးရောက်မကောင်းဈေးရောက်မကောင်းဆိုတော့ဒီပရီးလေးဆောင်တာပေါ့။ကြီးရဲ့ brow ကဓာတ်စင်တာလေ။အာတချို့ကအကျွေးတွေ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 ဆိုထိုင်ကြီးနေတယ်။အကျွေးကမကျေနိုင်ဘူး။အကျွေးကမကျေနိုင်ဘူးမကျေနိုင်ထိုင်ကြီးနေကြ။အဲ့တော့ထိုင်ကြီးနေမဲ့အတူတူကြီးနဲ့ပြတော့အပြီးပေါက်တဲ့ပရီးလေးဆောင်းတာပေါ့အားရင်ပရီးတွေစိတ်ပေါ့ဗျာပရီးစိတ်ပေါ့ပရီးစိတ်ဟာကိုဗစ်တဲ့ပတ်စံတွေ380တို့300တို့တချို့3000တို့ဘလို့မှပြန်တောင်းလို့မရဘူးပြန်တောင်းလို့မရဘူးစိတ်ကြီးမနေနဲ့ဒီပရီးလေးဆောင်းတာဒီပရီးလေးကိုအားရန်ရတိုင်းစိတ်အားရန်ရတိုင်းစိတ်ကြည်နဲ့ဗရောက်အပီပောက်တဲ့ကြည်ရဲ့ဗရောက်ကအပီပောက်ဟာနိုင်ငံကိစ္စတွေခြေရဲ့အနောင်ရည်တွေအစစရပါတော့အစင်မပြေဘူးမပြေလို့ရှိရင်ကြည်နဲ့ဗရောက်အပီပောက်တဲ့ဗရောက်သားနဲ့ကြည်နဲ့ရောပြီးတော့လှုပ်ထားတဲ့ဟာလေးပေါ့နော်အဲ့ဒါလေးဆောင်းတာပေါ့ပါဆရာရဲ့ဗရီးလေးလက်ထဲကိုရောက်နေပြီပဲစိတ်လို့မရဘူးလားရတာပေါ့စိတ်ပေါ့ကျွန်တော်ဆိုရင်အားတိုင်းသိတယ်ဗုဒ္ဓအနန္တနန္ဒ၅ပါးနဲ့စစိတ်ပေါ့နန္ဒနန္ဒ၅ပါးကမြမလူမျိုးတိုင်းကြားဘူးနေကြเนาะအနန္တနန္ဒ၅ပါးဗုဒ္ဓဂုဏအနန္တဓမ္မဂုဏအနန္တသံဃဂုဏအနန္တမာတာပိတုဂုဏအနန္တအာသီယဂုဏအနန္တနန္ဒနန္ဒ၅ပါးနဲ့စစိတ်ဗုဒ္ဓဂုဏအနန္တဓမ္မဂုဏအနန္တသံဃဂုဏအနန္တမာတာပိတုဂုဏအနန္တအာသီယဂုဏအနန္တပင်အရဟံအရဟံဆိုစိတ်အရဟံအရဟံအရဟံစိတ်အရဟံစိတ်နောက်ဆုံး3လုံးကြံမယ်နောက်ဆုံး3လုံးကြံလို့ရှိရင်တတဝါများကြမ်းမှာချမ်းသာပါစေတတဝါများကြမ်းမှာချမ်းသာပါစေတတဝါများကြမ်းမှာချမ်းသာပါစေဆိုစိတ်ပင်လိုချင်တာတောင်းပေါ့ဇေယောင်းကောင်းတဲ့ဇေယောင်းကောင်းပါစေအကျွေးတွေအမြန်တန်ရပါစေလောင်းစားလုပ်ငန်းတွေအောင်မြင်ပါစေဆုံးကျုံထားတဲ့ငွေတွေပြန်ရပါစေနာမည်ကြီးပါစေအောင်မြင်ပါစေဟာစိတ်ကျုံသလိုစိတ်ဘာမင်းနိုင်ကအပီးပေါက်တဲ့အပီးပေါက်လို့တောင်နာမည်ပေးတာအပီးပေါက်ဆိုတာပါလေကိုယ့်ရဲ့လောကီကိစ္စတွေပြည်သည်ပြည်မြောက်အောင်မြင်အောင်လို့အပီးပေါက်လို့တော့နာမည်ပေးတာ။ဆိုတော့ကြီးနဲ့ဗราအပီးပေါက်ဝါစိန်းဤအဆောင်လက်ဖွဲ့လေးတွေလိုချင်တဲ့လူတွေပေါ့နော်လိုချင်တဲ့သူတွေဟာဒီ Facebook Messenger ပေး Messenger တွေကနေလာမပြောနဲ့တော့ဒီ Viber ကိုသွားလိုက်။39992029 39992029အဲ့ဒီဖုန်းနံပါတ်ကနေပြီးတော့မှာပါတဲ့နော်မှာကျင်တာမှာလို့ရပါတယ်။ရင်ဖြောင်းနိုင်စီပွားရေးအင်းဖြောင်းနိုင်ဘာတော့ပြောဘူးစကားဆက်သွားတာပါအဓိကပြောချင်တာကတခြားမဟုတ်ပါဘူးပြီးခဲ့တဲ့ရက်တွေတုန်းကဟော်ဂန်ပိတ်ရမှုလို့ပစ္စည်းပို့တာလေးတွေအနှဲငယ်နောက်ကျသွားပါတယ်ဟော်ဒရန်ပိတ်ပို့တဲ့ရက်ချင်းလေးတွေနည်းနည်းနောက်ကျသွားပါတယ်အဲ့ဒီအတွက်လုံးဝမေ့မသွားပါဘူးเนาะမမေ့ပါဘူးเนาะမမေ့ပါဘူးအဲ့ဒါလေးတွေကျွန်တော်တို့ကူရပိုင်းအားချင်းထပ်ပြီးတော့ပို့ပေးနေကြမယ်ကဲအင်္ဂါသာသမီတွေအားလုံးအတွက်တဲတော်ချိုးပါလဲပင်တဲတော်ကခုနှစ်ချက်အင်္ဂါသာသမီတွေဘယ်နှယောက်ရှိလဲအင်္ဂါသာသမီများအတွက်ကံကြမ္မာကအစိုးတွေကြလားအကောင်းတွေကြနေလားနံပါတ်1ကအင်္ဂါသာသမီတွေအတွက်တဲ့အင်္ဂါသာသမီတွေအင်္ဂါသာသမီတွေအတွက်နံပါတ်1ကအင်္ဂါသာသမီတွေအလုတ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုတ်6ချောင်းပြတဲ့နမိတ်ကြပါတယ်တဲ့တော့ကကနမိတ်ဖတ်တာပါနော်တဲ့တော့ကဆိုတာပညာနမိတ်ဖတ်တာပါဒီတဲ့တော့ကထဲမှာပါနေတဲ့အယောင်တွေကာလာတွေခံစားချက်တွေပေါ့နော်အဲ့ဒါတွေနဲ့ကိုယ်တဲရော့ကန်နဲ့ကိုယ့်ရဲ့နှလုံးသားနဲ့ချိတ်ဆက်ပြီးတော့နမိတ်ဖတ်တာပါအဲ့ဒါကိုတဲရော့ဟောခြင်းအတတ်ပညာလို့ခေါ်ပါတယ်တော့တဲရော့ကတ်ကိုကြည့်ပြီးတော့
ကိုယ်နှလုံးသားထဲမှာဘယ်လိုခံစားရလဲပေါ့ကိုယ်နှလုံးသားထဲမှာပျော်ရွှင်သလားကိုယ်နှလုံးသားထဲမှာစိတ်ချမ်းသာသလားကိုယ်နှလုံးသားထဲမှာဝမ်းနည်းသွားသလားဆိုတော့အဲ့ဒါလေးတွေကိုဒီမှာနံပါတ်၁ကအင်္ဂါသားသမီးတွေအလောက်ကင်အလောက်ကင်နဲ့ပတ်သက်ပြီးတော့ကြလာတဲ့တဲတော်နမိတ်ကမြင်းသီးရဲမက်ကအောင်မြင်မှုပန်းကုန်းကိုစွတ်ယူရရှိသောကံကြမ္မာနမိတ်ကြတယ်ခင်ဗျားသားတွေကြည့်ကြည့်လိုက်နော်အင်္ဂါသားသမီးတွေဒီတဲတော်နမိတ်ကိုခံစားကြည့်ပါဘလောက်ကောင်းလဲဘလောက်ကောင်းလဲကိုလိုချင်တာရမယ်အချိန်ကာလလို့တော့ပြောလို့ရတာပေါ့ဆိုတော့အင်္ဂါသားမိသားစုတွေမှာဗျာအင်္ဂါသားသမီးတွေအလုပ်ကိစ္စတွေငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအကြံသီးနဲ့ပတ်သက်တဲ့ကိစ္စတွေခရီးသွားတယ်ဆိုရင်ဩသိရင်ခုံနေနဲ့အမြန်ဆုံးတော့အဆင်ပြေမှာအဲ့တော့သူအင်္ဂါသားသမီးတွေကြိုးစားတဲ့ကိစ္စအင်္ဂါသားသမီးတွေအားထုတ်တဲ့ကိစ္စဧကမုတ်ကြအောင်မြင်မှုရနောက်မှဒီမှာစစ်တီရဲမဲ့ဘူပါရီကဝင်းရံထားတဲ့နမိတ်ဖြစ်တယ်ဆရာကူကြီးကောင်းနေလဲရတတ်တာပေါ့ဆရာကောင်းသမားကောင်းနေကြုံတွေ့ရတတ်တယ်သူတို့ကြိုးစားနေတဲ့အားထုတ်နေတဲ့ကိစ္စဧကမုတ်ကြအောင်မြင်မှုရမယ်ကံတရားမျိုးရှိတယ်အဲ့တော့ခဏခဏကြောက်ကြည့်နေတဲ့အင်္ဂါသားသမီးတွေရဲ့အလုပ်အကိုင်းအကြံစီစိတ်ကူရည်ရွယ်ချက်အောင်မြင်မယ်နံပါတ်1ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ထူးထူးခြားခြားပို့ပြီးတော့အောင်မြင်မှုရတတ်တာပေါ့ဒါခရီးသွားနေတဲ့နမိတ်လေငြင်းစီပြီးတော့ခရီးထွက်အဲ့တော့ခရီးကိစ္စအတွက်ကြိုးစားနေတဲ့အားထုတ်နေတဲ့အင်္ဂါသားသမီးတွေဆိုရင်ပို့ပြီးတော့ကောင်းတာပေါ့ပို့ပြီးတော့အဆင်ပြေတာပေါ့ပို့ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်ကံကြမ္မာမျိုးရှိတာပေါ့နောက်လဲအောင်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအင်္ဂါသားသမီးတွေကြုံတွေ့နေရတဲ့လဲအောင်ငယ်သားကိစ္စပေါ့နော်အလုံသမားမရှိလို့အလုံသမားမမြဲလို့ဟောဥပမာလဲအောင်ငယ်သားအတွက်စိတ်ညစ်နေရလို့စသဖြင့်လဲအောင်ငယ်သားတွေကိုအကြောင်းပြုပြီးတော့စိတ်ညစ်နေတဲ့ကိစ္စဆိုရင်လေဒီတဲတော်နမိတ်ရအောင်မြင်သွားမယ်အခြေအနေမျိုးရှိပါတယ်နံပါတ်၄ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာဝင်းရောဖုန်ကျူးဆိုတာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်တာ။အဲတော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အဆင်မပြေတာတွေအဆင်ပြေသွားတတ်တယ်။ပူပင်နေရနေပြီးတော့ပူပင်သောကတွေငြိမ်းရသွားနိုင်တဲ့အခြေအနေမျိုးရှိပါတယ်။ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ပူနေတဲ့အင်္ဂါသားသမီးတွေရှင်ဒီရက်ပိုင်းလာပိုင်းတွေမှာကောင်းသောအပြောင်းလဲတွေဖြစ်သွားဖို့ရှိပါတယ်။နောက်လူမူရေးနဲ့ပတ်သက်ရင်တော့ကျပွင့်ရှစ်ပွင့်ကျပွင့်ရှစ်ပွင့်သလားအင်မတန်ကောင်းမှလူမျိုးရေးတိုင်းကြိုက်တယ်ခင်းတယ်ဒီတော့ကကြိုးစားတဲ့အားထုတ်တဲ့အပေါင်းအသင်းတွေမိတ်ဆွေတကယ်ချင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်လူမျိုးရေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့အင်္ဂါသားသမီးတွေအတွက်နံပါတ်၄ကအေဂရီဆိုတာဘယင်မနမိတ်ပေါ့ဘယင်မဆိုတော့လက်ညှိုးညံရရေးဖြစ်တာပေါ့အဲတော့ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံအဲ့တော့ဘလို့လူမျိုးတွေကကိုယ်ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီနေပေးနိုင်လဲ။ဩဇာကြီးတဲ့လူ၊အာဏာရှိတဲ့လူ၊ဩဇာတိတ်ကမှကြီးမားသောအမျိုးသမီးတို့၏ကူညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့မိသားစုဆွေမျိုးသားချင်းတွေထဲမှာဆိုရင်လည်းပဲဩဇာအာဏာကြီးမားတဲ့သူတွေထဲမှာချင်းကပ်ပြီးတော့ကူညီတောင်းရင်ပို့ပြီးတော့အဆင်ပြေတတ်ပါတယ်။နောက်ကျမ်းမာရေး။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ခွက်ပလာ၆လုံးနဲ့မှပန်းနေထဲထားတဲ့နမိတ်အာပျော်ရွှင်ရာကြီးမှာကျမရဲ့အញ្ញံခိုင်မရှိဘူးကျမရဲ့အញ្ញံခိုင်ကြည်ကြည်မမမရှိဘူးပြီးတော့နေမကောင်းအင်္ဂါသားသမီးတွေလှလွနေနေတော့ပြန်နေကောင်းမအောင်ဘာမှပူကြမလို့နော်နောက်ပြင်သားရဲ့နဲ့ပတ်သက်တဲ့ကိစ္စသင်္နန်းနဲ့ပတ်သက်တဲ့ကိစ္စဓာနမိတ်ကြတယ်ဓာနမိတ်ဆိုတော့နည်းနည်းလေးခက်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 ရုန်းကန်တတ်တယ်စူးစားအားထုတ်ပြီးတော့မှအောင်မြင်မှုရတတ်တယ်ပေါ့နော်အဲ့တော့ကြောင်းတက်ဖို့ကိစ္စ၊စောင်းမွေးပြေဖို့ကိစ္စကြိုးစားနေတယ်။အင်္ဂါသားသမီးတွေမုံတိုင်းကာလပဲ။မုံတိုင်းကာလဆိုတော့လွယ်လွယ်ကူကူနဲ့မောင်မြင်တတ်ဖို့ခက်ခက်ခဲခဲကြိုးစားအထောက်အတတ်။နောက်တစ်ခုနောက်ဆုံးတစ်ခုအဲ့ဒါဘာလဲဆိုတော့အင်္ဂါသားသမီးတို့၏အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်။အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကတဲ့ဒီမှာနမိတ်တိုင်းကြည့်လိုက်သူ့ရဲ့နမိတ်ကဘာကိုညွှန်ပြလဲဒုက္ခရောက်နေတဲ့လူကိုကူညီပို့ဆောင်ပေးရတဲ့နမိတ်ဖြစ်ပါတယ်ဒုက္ခရောက်နေတဲ့လူကိုကူညီပေးရတဲ့နမိတ်ပံ့ပိုးပေးရတဲ့နမိတ်အဲ့ဒါကအင်္ဂါသားသမီးတွေရဲ့အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကြာလာအခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့နမိတ်ကြာလာပါတော့ကြာလာတဲ့အခါကျတော့ဘာတွေဖြစ်လဲတဲ့ကိုယ့်ရဲ့အိမ်တော်ရေးရတော့အဆင်ပြေတယ်ကို
ို့လင်မယားနှစ်ယောက်အဆင်ပြေတယ်ကိုယ့်ရဲ့သမီးသားနှစ်ယောက်အဆင်ပြေတယ်နော်အဆင်ပြေတယ်အဲ့တော့ဘာမပြေတာလဲသူများကိစ္စတွေကြောင့်ဒုက္ခရောက်တတ်တာပေါ့သူများကိစ္စတွေကြောင့်အဆင်မပြေတတ်ဘူးတော့ကိုယ့်ရဲ့ကိုကသူများဒုက္ခတွေကိုလိုက်ပြီးတော့ကူညီပံ့ပိုးပေးတဲ့ကိစ္စတွေလိုက်ပါဆောင်ရွက်ပေးနေတဲ့ကိစ္စတွေကိုကိုယ့်ရဲ့ယောက်ျားဟာတည်သွားတဲ့အတွက်အိမ်တော်ရေးတွေအဆင်မပြေဖြစ်တတ်တယ်ကိုယ့်ရဲ့ဇနီးမယားကလှုပ်ထားတဲ့လူမှုရေးနဲ့ပတ်သက်တဲ့ပြဿနာတွေကြောင့်အိမ်တော်ရေးမှာအဆင်မပြေဖြစ်တတ်ချစ်သူနှုတ်ကြလဲဒီတိုင်းပဲကိုအာနာလို့ပနာလို့လိုက်လှုပ်ထားတဲ့ကိစ္စတွေကြောင့်ပေါ့နော်အဆင်မပြေဖြစ်တတ်အချင်းအိမ်တော်ရေးနဲ့ပတ်သက်ရင်တော့ပင်ကိုအားဖြင့်ဆိုရင်တော့အဆင်ပြေတယ်တတိထားမဲ့ကိစ္စဒီဥစားရမဲ့ကိစ္စတော့လူမှုရေးအရှုပ်ချင်းတွေပေါ့လူမှုရေးအရှုပ်ချင်းဆိုတာအိမ်တော်ရေးဖောက်ပြန်မှုလူမှုရေးဖောက်ပြန်မှုတွေကိုဆိုလိုတာမဟုတ်ပါဘူး။တခြားလူမပြေလည်တာတွေကိုလိုက်လို့ရင်းနဲ့၊ကုညီပေးရင်းနဲ့เนาะအဲဒီကြားထဲမှာကိုကရောပြီးတော့ရှုပ်ထွေးကုန်။ရှုပ်ထွေးနေတဲ့အခါကျတော့တယောက်နဲ့တယောက်ကိုယ့်အိမ်တော်ရေးတွေကိုထိခိုက်လာတယ်။ကိုယ့်ရဲ့သမီးသားကိစ္စတွေမှာထိခိုက်လာတာပေါ့။ကိုယ့်ရဲ့ချစ်သူကကိုယ့်ကိုပတ်စံအပ်တာလေ။ပတ်စံအပ်တာလေ။အဲ့တော့ကိုကအစင်မပြေတဲ့မိသားစုတွေကိုပြန်ကြည့်လိုက်တယ်ခဏဆိုရင်ကြည်တာလေကိုချစ်သူကကိုကြီးကပတ်စံကိုပြန်တောင်းတယ်တောင်းတဲ့ချိန်မှာကိုကမပေးနိုင်တော့အဲမှာပြန်ပြဿနာတက်တော့တာပဲအဲ့လိုမျိုးပေါ့နော်ဒါဥပမာပြောပြတာပေါ့ကိုယောက်ျားကိုပတ်စံအပ်တာလေကိုယ့်ရဲ့ဇနီးမယားကိုပတ်စံအပ်တာလေကိုကအဲ့ဒါကိုဒုက္ခတွေတွေကိုသွားပြီးတော့အာနာလို့တနာလို့ဆိုကူညီလိုက်တယ်ကူညီတဲ့အချိန်ကျတော့ကိုယောက်ျားကလိုလို့ကျပစံနေယူလာခဲ့ဆိုတဲ့အချိန်ကတော့ဟိုကကိုယ်လည်းတောင်းအောင်တောင်းလည်းတောင်းအောင်ဟိုကပြန်မပေးနိုင်ဘူးမပေးနိုင်တဲ့အတွက်ပြဿနာတွေတက်ပါလိမ့်ရောအဲဒါကတော့ကျွန်တော်အင်္ဂါသာသမီးတွေသတိထားမဲ့အခြေအနေအရင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်နော်အဲတော့အင်္ဂါသာသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့နီညိုရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်နီညိုရောင်တို့အဝါရောင်တို့ကောင်းတယ်နောက်ထီတို့ဓာတ်တွေကံသမဲ့တို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ3စာ5စာ5စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံပန်းဆိုတာစပယ်ပန်းတို့ဇော်စိမ့်ပန်းတို့ဇီတဝါပန်းတို့နော်အစားတော့ဆိုရင်စီထမင်းတို့ဇီတီတို့ဇီယိုတို့အင်္ဂါနံနဲ့ပတ်သက်တဲ့ပန်းတွေအင်္ဂါနံနဲ့ပတ်သက်တဲ့အစားတော့တွေကတ်လို့ပူတော်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်နော်ကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံကိုက်တွေပြေောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ရဲဆက်လက်ပြီးတော့ကျွန်တော်တို့ဘုရိုးသားသမီးများအတွက်ကံကြမ္မာကိုတဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြားပြီးမှာဖြစ်ပါတယ်အကျွဲကျေခြင်းနဲ့ဆိုရင်မုံလုံးရေပေါ်ဘုရားလူပြီးတော့ဆုတောင်းပါနော်မုံလုံးရေပေါ်စေနာကြီးမှာဆယ်လုံးဘုရားကိုကတ်လို့ပူဇော်ပြီးတော့ဆုတောင်းရင်နင်းမြုပ်နေတဲ့စီပွားရေးတွေနင်းမြုပ်နေတဲ့ငွေကြေးတွေပြန်ပေါ်လာစေပါနဲ့ကဲဗုဒ္ဓဘုရားသမီးများအတွက်ကံကြမ္မာဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်နံပါတ်1ကဗုဒ္ဓဘုရားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့အဲ့ဒါကတော့ခွဲပလာတဲဆောင်လာတော့ကံကြမ္မာနမိတ်ကြပါတယ်ဒီနမိတ်ကချစ်ချင်းမြတ်တာတရားတွေချမ်းသာကြွယ်ဝခြင်းတွေအောင်မြင်ခြင်းတွေတဲဆောင်လာတော့လူလင်တယောက်ကကံကြမ္မာနမိတ်ဖြစ်ပါတယ်ဒါကြောင့်ဗုဒ္ဓဘုရားသမီးတွေရဲ့အလောက်နဲ့ပတ်သက်တဲ့ကံသာတာကောင်းတယ်အဲ့ဒါကရေကြားမြေကြားနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေကြိုးစားအားထုတ်နေတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ထူးထူးခြားခြားအဆင်ပြေဖို့ကံကောင်းဖို့အောင်မြင်ဖို့ရှိပါတယ်အလုံးနဲ့ပတ်သက်ပြီးတော့ကံသာတာကောင်းတယ်ခရီးနဲ့ပတ်သက်တဲ့ကံသာတာကောင်းတယ်နောက်နေရာပြောင်းချွေလုပ်ဖို့ကြိုးစားနေတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ဖို့ကြိုးစားနေတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်လည်းထူးထူးခြားခြားအဆင်ပြေခြင်းဖြစ်တတ်ပါတယ်နံပါတ်2ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ဒါလေးလက်နမိတ်ကြတယ်ဒါလေးလက်ဆိုတာဆွေမျိုးသားချင်းနေနဲ့ကိုယ်နဲ့ကြားထဲမှာမမျော်လင့်မဲနဲ့အဆင်ပြေမှုတွေကြုံတွေ့ရတတ်တယ်ပြဿနာလေးတွေကြုံတွေ့ရတတ်ပါတယ်လူမှုရေးနဲ့ပတ်သက်တာကတော့စိတ်ချမ်းသာပျော်ရွှင်ရခြင်းနဲ့စိတ်ချမ်းသာပျော်ရွှင်ရခြင်းနမိတ်
Hello, Dave. Hello, Lumuye ma. Mian ada di mana? Midadu re, sejajar apa jenisnya datang. Hello, go midadu, jo be re, mayu re, bangun ini tengah jenis, wenada de, jasi dat. Nada ku ah, baru udah demi yang gue jenis apa dari nama, lameo, kue hang do, kan zaman nama cawa. So baru udah demi re, dua permau do, gue jenis apa dari nama di Macau mau. Di nama ika, lama Macau mau. Dinamika bahawa nyombjara le, dinamika Macau ni luri jau, Muijie ni nampatnya bijau, Songshong dade, Nemyo dade, semua bijau cetar. Di teror ni dia mah kui re, Wimbledon re, Kemi gaw dia nyombjara. Kui re, Wimbledon re, Kemi gaw dia, London mio hau ni, Janshare dua de, London mio di tuinnya I cajin tu le nampi cepat. Taja, Muijie wajam tu bijau, baru dah mio dia, Senia dade. Madura ni jang, wujud sahaja ni jang mudi, contoh yang ada deh. Lo luleng, lunye, luka, makau ni lule, ledar ni lule, cayang ni lule jang. Kau bandar ni wujud usaha ni ada, lalu sahaja tuan ramu ni contoh yang ada pak. Lo teri thawa, baru dah mudi yang wujud ngah, alingkan ni ada kenyut cetap pak. Sebabnya cerita ngara amakana ada di Macau mau, no? Kalau kuah jamai ini pada ini, no? Kita ada kau ne, kau yoga kuda aje, ini pada video. Ibrahim kau ne, sejajar abjad siapa mereka zaman itu siapa? Abjad ini pada rekita, tena ini pada rekita di mana? Yongkan, coda biro ma, amimu ya ne? No, baru dah beri, cie ini ini pada re nama ini, cie ini ini pada re nama ika jero, bah nama ini, kebalang ngalo. Kebalang alam macam tu, tolong ambau deh, nolong jangan, tolong ambau deh, nolong jangan. Ludiya juga, kau ngaji saya jangan deh, kan zaman ini cepat. Lebih ada, cerita ni pada video, lagi cerita tu segunjeng, lagi ini nampak tu segunjeng, alam juri cerita apa. Cerita tua yang kau malam, tua yang makau malam, alam juri, dua hari, tiga hari, wenada apa deh, tu tu, cerita tua biar apa. Kau yang kau mengasuh yang kau, hello, ada ikan larung ah, juga ada ama yang ni cak, ada ikan larung tu, ada ikan weh ada ikan suluji mabau, ni apa, ni ada ikan larung ah, cedu nahu jare masih kere ama yang kita ni, ini onde jare masih de, ama yang kita ni, jam tu bila, lesi kalam ah, ini orang ni pada kita, cina pada kita ni mah, ni asyik je mulai de, cungu ada apa le? Anakan ni pada ino kau mara, mana pun ni pada de, naya di mara, kue cie kue ino ini ni pada video asyik labu siwa. Riga lor, ada kala ga jadinariu, piang video cijau ye nulu korabo no, to pemandu gaya siwa le, pemandu gaya siwa le, cijau ye nulu cak cie ino ini mara asyik mabji cetap pare. Kalau ni lor, baru dah demiria, tadi tahu luar pare, anggulai kena dah pare, pada cie angara ama kenari tadi tahu. Pajodaran lama jitu majin ini contoh yang dapat. Mujinnya pada desa yang dia kita ini asimabji cetap. So baru dalam ini dua jobi dia kengau dia yang orang asing yang ne apja yang ne kau mal. Asing yang apja yang jobi bal. Now tiro lari kena metu lari wadana balai metu di leza cawzo cawza leza unsara nampak dia usahbi tu tuwa. Yang tu apa jadi guram jadi tu baru unane pada dia. Jualan apa yang awalnya? Jualan apa yang dulu awalnya? Wajah itu, wajah nuri le, dulu awalnya. Nah, lepas itu, lepas dah itu, yang saya baca jengkol ramnya juga, kalau buat baca sutang lagi bah, perlu dalam ini, contohnya ada anjing kayu di bawah baca, kangju luya sena, yasi, tua di mana cepat, no? Achei lah, achei ada cijau ye nu de, cijau ye nu kan ada de. Agu kau ni bilai, agu kau ni bilai. Nampak orang makan, ada, mama le, ye no ah, amkan, amma lakukan de. Ada orang yang awen kan bila bi, ada orang yang tau kan bila. Ni apa percik nama de? Eh, alam juli, apa jadi nari tetet. Ada boru dah miru I, achei, boru dah miru eh ino I. Asinlo njau kau ni elu musulu bau, asinlo njau kau ni elu musulu. Kalau ngah mana ngah si kita, baru niya di sini yang mah asin biaga mah dariu ngau, pasang pasang jual ni jalan.
เนี่ยพับเช่นนั้นเลยอะไรมีอยู่ในไอ้หน่วยริมาสิมบีพิจารณาเชียริมาสิมบีพิจารณาแล้วเลจิกาลามาสิมบีเลยเลจิกาลาสิมบีเลยบูรูนันเนี่ยเล่เล่เลยเยรียบูรูนันไปบูรูนันสาธาเนี่ยพับเช่นนั้นอ่ะงาคังกูคังนี่ดิงาคูคังคังนี่เลยแล้วเรามามาอะไรเนี่ยพับไอ้กูดีบอกย่ะอะไรก็พัฒนาห้องจังอาบเช็ดตัวเนาะทำไมก็เราไอ้งูเจี๊ยดีกว่างูเจี๊ยดีดีเราบริวดาดมีเดือดดีท้าวเนาะดีก็เราฮัลโหลมะก้อนเนี่ยลูดีกว่าลูเลนหรือลูก้าวตัวนี้เป็นสัมผัสวิโดยามาเบจินเนี่ยลูมิโอรินเนี่ยจงยาดัดเดสงวนดัดเดนั่นลงนี่ยาวเนี่ยลูดีตัวนี้ดีท้าวก็เดี๋ยวนั่นลงจุดเรียลทูทูบีเดบีออฟทูบีมาบีกว่าไดมาเซนอะไรนี่จงยาดัดท้าวเราก้าวเวลาเองเวลาเช้าเวลาสาธุสารันเล่มใหญ่ทูราอัตริท้าบ่เนี่ยปุโรหิตาตมีเดียเราแก่เราก้าวมาเลยเราเนี่ยปฏิเด็กกันนะนะก้าวยามมันเนี่ยเอเจนต์ตายาพิจารณ์เช้ามีบาสีถ้าดูกันก้าวมาสิเนาะเลนเทนไนยามาวาสีชีวาเมงลาวะเนาะเวนเอจรเบเรนเซียริเบเรนเซียเบเรนโลกมาเบเรนโลกมาဆိုတော့အဲ့ဒီတိုက်ရိုက်တဆင်ကိစ္စဆိုရင်ဈေးကြီးတယ်တိုက်ရိုက်တဆင်ကိစ္စဆိုရင်ဈေးကြီးတယ်တိုက်ရိုက်တဆင်ဆိုတာဘာလို့ပြောတာလဲဆိုတော့မအိမ်ရောက်နာတို့ခြံရောက်နာတို့ကားရောက်နာတို့အဲ့လိုမျိုးထိုက်တဲ့စဉ်လုံးချင်တာဆိုရင်ဈေးကြီးတယ်။နောက်တချို့ပြည်နေကြတယ်ဆိုရင်ပါစင်းနဲ့နဲ့တောင်ယူတယ်သူကလေပါစင်းနဲ့နဲ့တောင်ယူတယ်။ပါစင်းနဲ့နဲ့ယူတယ်ဘယ်လိုယူလဲဆိုရင်အိမ်ရောက်မယ်ဘလောက်နဲ့ရောက်မှလဲ3,000 3,000ဆိုရင်သူ့ကို7,000ကျော်ရမယ်လို့အဲ့လိုမျိုးတောင်ယူတယ်။အာကျွန်တော်တို့မရှိမှတော့အဲ့လိုမရှိပါဘူးနော်အဲ့လိုမရှိပါဘူး။အာအဓိကတော့ဒီဈေးရောက်မှလေးတွေကိုကျွန်တော်တို့ကအိမ်ရောက်တာခြံရောက်တာကားရောက်တာမှာအမြဲတမ်းအိမ်ရောက်အယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စဆိုရင်ဈေးသားရောက်မှပြီးကိုကျွန်တော်တို့အားကိုးတယ်ပေါ့နော်ဒီလိုအိမ်နေခြံနေတိုက်တွေကားတွေသိန်း1,000ကျော်ဆိုသိန်း2,000လို့ဘာလို့ညာလို့အဲအဲ့လိုမျိုးလေးတွေရောင်းထွက်ခြင်းနဲ့ရောင်းထွက်ခြင်းနဲ့ကိစ္စတွေဆိုရင်ကျွန်တော်တို့ဒီမှာလှန့်လန့်ပြီးတော့အကူအညီတောင်းတယ်တိုက်တဲ့ဆိုင်အကူအညီတွေပါရင်တောင်းတောင်းလို့ရှိရင်ကျွန်တော်တို့အဲတောင်းလို့ရှိရင်ကျွန်တော်တို့ကဈေးသားရောင်းမှလေးတွေအဲလုံရိုက်ခိုင်းတာပေါ့ကိုရောင်းနေတဲ့အိမ်ကိုဈေးသားရောင်းမှလေးနဲ့ရောင်းထွက်ပါသေးရောင်းဆောင်ပါသေးဆိုပြောပြီးရိုက်ခိုင်းတယ်ကားရောင်းထွက်တဲ့ဆိုရင်ကိုကားဝယ်ရောင်းသမားတွေရှိတယ်ကိုအိမ်ကကားကိုအမြန်ရောင်းထွက်တဲ့လူတွေရှိတယ်တချို့ပြည်သူတွေကလည်းထူးဆန်းတယ်ဘလို့ရောင်းရောင်းရောင်းမထွက်တာမျိုးတွေရှိတယ်အဲဒါပေမဲ့ဒီဈေးသားရောင်းမှလေးနဲ့အမြန်ရောင်းထွက်ရောင်းထွက်ဆိုပြီးတော့ရိုက်ပလိုက်တာရိုက်လို့ရှိရင်ရောင်းထွက်တယ်ဈေးသားရောင်းမှဟောဆရာရဲ့ဈေးသားရောင်းမှလွယ်တာပေါ့ဆိုရင်လွယ်တော့လွယ်တယ်ဒါပေမဲ့မလွယ်ဘူးဘာကြောင့်မလွယ်တာလဲသူကလာပြင်းနေတဲ့အင်္ဂါနေ့နဲ့တိုက်တဲ့နေ့မှာခုတ်တဲ့ဈေးသားဖြစ်ရအဲ့တော့ကျွန်တော်တို့2023ခုနှစ်မှာဆိုရင်လေးလပိုင်းမှာရှိတယ်လေးလပိုင်းရဲ့လေးလပိုင်းကနှောင်းတကူလာပြင်းနေနှောင်းတကူလာပြင်းနေသည်အင်္ဂါနေ့နဲ့လာပြင်းနေတဲ့တိုက်တဲ့နေ့ပေါ့နော်အဲ့ဒါလေးတွေကျွန်တော်ကြိုပြီးတော့ရှာထားရတာပေါ့ကြိုပြီးရှာထားရတယ်ဘယ်နှလားရှိတယ်ဟောနောက်တစ်ခုက8လပိုင်းရှင်းလာပိုင်းရဲ့လာပြေဟာဓမ္မစက်ကြနေတဲ့ဒုတိယဝါဆိုလာပြေနေ့အဲဒီလာပြေနေ့ဟာအင်္ဂါနေ့ဖြစ်ပါတယ်အင်္ဂါနေ့ဖြစ်တယ်အဲ2023ခုနှစ်မှာအင်္ဂါနေ့နဲ့လာပြေနေ့နဲ့တိုက်တဲ့နေ့ဟာနှစ်ရက်ပဲရှိပါတယ်တစ်နှစ်လုံးမှာနှစ်ရက်ပဲရှိတယ်အဲဒီနေ့ကိုကျွန်တော်ပြက်ကလေးမှာဝိုင်းထားတယ်အာအဲဒီမရောက်ခင်ကြိုးပြီးတော့ကျွန်တော်ဈီးပင်တွေပါကြီးရှာထားတယ်ရှာပြီးတော့အင်္ဂါတောင်းကိုထိုးထွက်နေတဲ့ဈီးကိုင်းကိုမနေ့6နာရီကနေ9နာရီခွဲအတွင်းမှာကျွန်တော်တို့လူတွေအများကြီးခေါ်ပြီးတော့ခုတ်ကြတာပါဗျာ။ဒါကြီးအညာဘက်တွေမှာရှိပါတယ်ဈေးပင်ကြီးတွေရှိတယ်။အဲဈေးပင်ကြီးတွေသွားပြီးကျွန်တော်တို့အာဈေးပင်ပိုင်ရှင်ကိုပတ်စံတွေပါပြီးပေးပြီးတော့ခုတ်ရတာပေါ့။ခုတ်ပြီးတော့မှကျွန်တော်တို့အဲ့ဒါကိုဈေးသားရောင်းမှလေးတွေလောက်တာပေါ့နော်။ဈေးသားရောင်းမှလေးတွေ။အဲဈေးသားရောင်းမှလေးတွေကအိမ်ရောင်းတာ၊ခြံရောင်းတာ၊တိုက်ရောင်းတာ၊ကားရောင်းတာ၊မြေရောင်းတာ၊လေရောင်းတာ။နောက်ဈေးဆိုင်တွေပါပြီးဖွင့်ထားတယ်။ရွှေဆိုင်တို့၊ဘာဆိုင်တို့၊စ
တယ်ဈေးတိုင်းဘာကုန်ပစ္စည်းကိုပဲပြပြရောင်းထွက်စေခြင်းနဲ့ဆိုရင်ဒီဈေးသားရောရောင်းမလေးနဲ့အမြန်ရောင်းထွက်အမြန်ရောင်းစုံလို့ပြောပြီးရိုက်လိုက်ရင်ရောင်းထွက်သွားတာပဲအဲ့တော့ပါစင်းနဲ့လည်းပေးတရားမလို့အိမ်ရောင်းဖို့ခြံရောင်းဖို့တိုက်ရောင်းဖို့ကားရောင်းဖို့အဲကျွန်တော်တို့ကတော့ဒီအယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ဒီအင်းဖျောင်းနိုင်နေပိုင်းနဲ့လည်းတော့တွဲပေးရတာပေါ့နော်ဒါကတော့စီငွေကြေးစီးပွားရေးနဲ့ပတ်သက်တဲ့ဖျောင်းနိုင်မှုလို့ဒါတို့အိမ်ရောင်းထွက်ခြင်းနဲ့ခြံရောင်းထွက်ခြင်းနဲ့ကားရောင်းထွက်ခြင်းနဲ့ဒါရိုက်တဲ့နေပါလေလှမ်းပြီးတော့အကူညီတောင်းနေဆိုရင်ဒါလေးတွေပုတ်ပေးတာပေါ့နော်နောက်တခြားဟိုဆေးတော်ကြီးတွေပါလေပါပါသေးတယ်အဲ့ဒါလေးနဲ့တွဲဖက်ပြီးတော့ပို့ရတာပေါ့ဒါဟိုတချို့ဟိုဆရာရဲ့အိမ်ရောင်းထွက်ခြင်းနဲ့အာပတ်သက်နေအများကြီးကုန်မလားကားရောင်းထွက်ခြင်းနဲ့ကုန်မလားအဲတချို့ကလည်းပြောတယ်ဆရာရဲ့အခုလောလောဆယ်တော့မကရော့ခိုင်းနေအောင်နဲ့ရောင်းထွက်သွားရင်တော့ကရော့မယ်လေရောင်းထွက်သွားလဲလာမကရော့နဲ့ကရော့စရာမလို့ခေါင်းထဲကိုမထည့်နဲ့ကွာရေရာကိစ္စတွေလုတ်ပေးပြီးသွားရင်ခေါင်းထဲမှာမရှိတော့ဘူး။ဘာပြန်ကရောရမယ်လေညာပြန်ကရောရမှာလေမရှိဘူး။နော်။ဒါလေးက6000ပါ။ပုံကြေးစိတ်6000နဲ့ဖိုင်ဘာကနေပြီးတော့မှာနိုင်ပါတယ်နော်။3ညာ9ခွန်9 2009 ။ဒါပြောပြလား။ဘေးရင်စရာတချို့အမ်တချို့ဒီထဲမှာလည်းကြည့်နေတဲ့အထက်မှာလည်းရှိပါတယ်တချို့အဲ့လိုမျိုးတွေတွေ့ဦးမှာပေါ့။ဘေးရင်အိမ်ရောက်တော့ကျင်လို့ဘေးရင်သွားမိတယ်ဘေးရင်စရာပါစင်းနဲ့တွေတောင်းတာပွဲသားလို့ပဲ။ပြင်းပြားပါစင်းနဲ့ရင်တောင်းတာအဲရဘလောက်လဲအဲရဘလောက်နဲ့ရောင်းမှလဲပွဲသားလို့ပဲပွဲသားကတောင်းသလိုတောင်းတာအဲ့တော့ဗေဒင်းစရာကိုပြောပြဗေဒင်းစရာကိုပြောတယ်သူကအဲရောင်းထွက်ခြင်းနဲ့ဆရာရဲ့ရောင်းထွက်ရင်လာကြတော့မှာပေါ့ဆိုဗေဒင်းစရာရလားမရဘူးတဲ့တခါလဲပေးရမှာတခါလဲပေးရမှာဆိုအဲ့တော့သူကမှဒုက္ခတွေများနေလို့အကျွေးတွေတင်လို့အိမ်ရောင်းမှာဒါတည်းမှာပတ်စံစားစရာတော့မရှိလို့အိမ်ရောင်းပါဘူး။ဒါအရင်ဆုံးပေးရမယ်တဲ့။ပါစင်းနဲ့ရင်ပေးရမယ်တဲ့။အဲ့တော့ဆရာရဲ့မရှိလို့ပါ။ရောင်းထွက်သွားရင်လာကြတော့ပါမယ်။ဟောမရဘူးတဲ့။အခုတခါလဲပေးရမယ်။ပြင်လုပ်ပေးမယ်ပါညာပေါ့ဗျာ။အဲ့ဒါမျိုး။အဲ့တော့တချို့ဆိုရင်3000ပေါင်း1000နဲ့3000ပေါင်း1000နဲ့ချီပြီးတော့တန်တဲ့အိမ်နေပေါ့။မြေကွက်တွေရှိတယ်။ကျွန်တော်ရန်ကုန်မြို့တွေမှာရှိတယ်။ဘလောက်နဲ့ရောင်းမလားဘလောက်နဲ့ရောင်းမလဲဟာ3000 3000နဲ့ရောင်းဟာအများကြီးပဲအကိုနဲ့ပါဆိုင်လဲကိုပြည်စီမှာမဟုတ်တာသူကရော့ကျင်လဲကရော့ပေါ့သူကရော့ကျင်သိချင်းလာကရော့ပေါ့မကရော့ကျင်လဲမကရော့ဘူးပေါ့ကိုတရားဆွဲလို့လည်းမရဘူးဟာအဲ့ဒါမစ္စတီးယားစိတ်လဲထားလို့မရဘူးထားစရာအကြောင်းမရှိကိုကသူ့ကိုကိုတက်တဲ့ဂမ်ဘီရာတက်ညာနဲ့အိမ်ရောင်းထွက်အောင်ကားရောင်းထွက်အောင်သူကအကူအညီလာတောင်းတယ်ကိုကလုတ်ပေးလိုက်တယ်ဒါပြီးသွားပြီပဲပြီးသွားပြီပဲတခြားမျောလင်းစရာမရှိသေးပါမျောလင်းစရာမရှိပါနော်မရှိပါအဲ့တော့တချို့အိမ်တွေခြံတွေတိုက်တွေကားတွေရောင်းထွက်နေတယ်ဆိုရင်တော့ကျွန်တော်တို့ကဈေးသားရောင်းမှလေးနဲ့ရိုက်ခိုင်းတယ်အဲငွေကန်တွေပါလေးပိတ်ဆို့နေမှာဆိုလို့အင်းပြောင်းနေနေပါလေးထုံခိုင်းတယ်တခြားဈေးခေါ်လက်ပွဲမျက်နှာပွင့်ပီးအားဈေးတော်ကြီးတွေနော်ဗာလေးတွေညာလေးတွေပေါ့နော်တခြားကမာဆလာလေးတွေပေါ့အဲ့ဒါလေးတွေနဲ့ဆိုရင်တော့ကုန်ကြစေးလောက်ကြကံပြီးတော့လုပ်လို့ရပါတယ်နော်အဲ့ကျွန်တော်တို့ဘေးရင်ဆရာလောကမှာတော့တိုက်ရိုက်တတ်စင်ဆိုတာတော့တော်တော်လေးကုန်ကြစေးတချို့ညာပါတယ်နော်ညာတချို့ကြုံမှုမှာပေါ့အများကြီးကြုံမှုမှာပါကားရောင်းထွက်ခြင်းနဲ့ကားဘယ်လောက်နဲ့ရောင်းမှလဲ300ဆိုရင်ခင်ဗျာ3000ကျော်မလားရောင်းထွက်ရင်ကြော့ပါမယ်ရောင်းထွက်ရင်ကြော့လို့မရဘူး sorry ကြော့အဲအဲ့လိုမျိုးပြောတာအကူကအဲဒုက္ခပါဗျာကိုယ်မှာပတ်သက်မရှိလို့ကိုယ်ကားကိုရောင်းရတာကြီးအဲ့လိုမျိုးကြော့အဆင်မပြေဘူးပေါ့အဲ့လိုမျိုးအဲ့လိုမျိုးကျွန်တော်တို့လောကမှာရှိပါတယ်တချို့လည်းတော်တော်လေးကြုံမှုပါတယ်ကြုံမှုကြမှာပေါ့အဲ့တော့အိမ်ရောင်းချင်ရောင်းတိုက်ရောင်းကားရောင်းခက်ခဲနေတဲ့လူတွေဘာမှအသိအဲ့တော့တိမ့်နဲ့ချီပြီးတော့နော်ပွဲသားကတွေလို့ပါစင်းနဲ့တွေလို့ပေးပြီးတော့ဒိုက်တက်စင်တွေပါလေလုံနေပြန်မလို့ပါဘူးဒီဈေးသားရောင်းမှလေးတွေနဲ့ခောက်ပေးရိုက်ပေးရင်လည်းမြန်မြန်ရောင်းထွက်ပါလေအဲ့ဒီဈေးသားရောင်းမှလေးကြောင့်အိမ်ရောင်းထွက်တာတွေခြံရောင်းထွက်တာတွေကားရောင်းထွက်တာတွေမှတ်တမ်းပြုထားမယ်ဆိုရင်မှတ်တမ်းထဲမှာတော်တော်များပါတယ်နော်ဒါဟိုကြွားပြောတာလည်းမဟုတ်ပါဘူးကြွားစရာလည်းအကြောင်းလည်းမရှိပါဘူးဓာကြီးကြွားလို့လည်းစီးပွားဖြစ်မှာမဟုတ်ပါဘူးနော်အခုညီလိုနေတယ်မိတ်ဆွေသေးတိုင်းပွင့်လာပြီးတော့ကိုယ့်ရဲ့ကုန်ပစ္စည်းတွေဟာရောင်းမထွက်တဲ့မိတ်ဆွေတွေဒီဈေးသားရောင်းမှလေးတွေလိုချင်အာမနာတန်ပိုက်ပါနေမှာလို့ရပါတယ်နော်
ကဲဆက်လက်ပြီးတော့ကျွန်တော်တို့ဂျာတာပရိသတ်မိနာအတွက်ဒေရိုနမိတ်ဖတ်ချပြမှာဖြစ်ပါတယ်ကျားသာပရိသတ်သမီးများ3ရက်12လ2022ကနေ9ရက်12လ2022အထိတပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာဆူကောင်းများအတွက်ဒုက္ခကျေပွင့်တေရောနမိတ်အတွက်တေရောချူပါမယ်နော်။နောက်ဒီထဲမှာတချို့တေရောဝါသနာပါတဲ့လူတွေရှိပါတယ်။တချို့ကိုယ်တိုင်တေရောကတ်တွေကိုဝေထားပြီးဘယ်လိုသုံးရမှန်းမသိတဲ့မိတ်ဆွေတွေလည်းရှိပါတယ်တေရောကတ်ကဘာလဲဆိုတော့တေရောကတ်ရဲ့အဓိကတော့ဗလာဆိုတဲ့စိတ်ဖြစ်ပါတယ်ဗလာဆိုတာနှလုံးသားနဲ့လိုက်စားရတာပါတေရောဆိုတာလေတေရောကတ်ကိုဝါသနာပါတယ်ဆိုရင်နှလုံးသားနဲ့လိုက်စားရပါတယ်ဘယ်လိုနှလုံးသားမျိုးလဲဆိုတော့ကြည်တောက်ရှင်းနေတဲ့နှလုံးသားပါကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အုံနောက်ဒီမှာကြည်နေမှတေရောကတ်တွေကအဆင်ပြေပါတယ်နော်အဲ့တော့ပထမဆုံးတေရောရဲ့ basic lesson ပေါ့နော်အခြေခံသင်ခန်းစာဘာလဲဆိုရင်ကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အုံနောက်တွေကိုကြည်နေအောင်ရှင်းနေအောင်အရင်လုပ်ပါပေါ့အဲ့ဆိုရင်တေရောဒီသင်နေတဖြည်းဖြည်းညှိလာပါလိမ့်မယ်နော်အဲ့တော့ကျားသာပရိသတ်သမီးတွေအတွက်နံပါတ်1ကအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်ရင်တော့ queen ဆိုဗရင်မနမိတ်ပါဗရင်မသည်နေကြပန်းပွင့်ကဲ့သို့သောပန်းပွင့်ကိုကင်ထားသောကံကြမ္မာနမိတ်ကြပါတယ်ဒီနမိတ်ကတော့အင်မတန်ကောင်းပါပွင့်လန်းခြင်းနဲ့လက်ထဲမှာဒုတ်ချောင်းနမိတ်ကိုကင်ထားတဲ့လုပ်ငန်းသစ်တွေစတင်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဆိုတော့ကျားသာပရိသတ်သမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ကံကြမ္မာပွင့်လန်းမယ်တိုးတက်မယ်အောင်မြင်မယ်အဆင်ပြေမယ်အလုံးသစ်တွေစတင်ရတတ်တယ်လုပ်ငန်းသစ်တွေစတင်ရတတ်တယ်အင်မတန်ကောင်းပါအလုံးပေါ့နော်အလုံးတွေတိုးတက်မယ်ပေါ့အောင်မြင်မယ်ပေါ့အဲ့တော့ဒီအချိန်မှာသင်ကယူဆိုင်ရမယ့်အကြောင်းတရားတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့သင်ရဲ့သစ္စာရှိတဲ့လူယုံတော်ဖြစ်ပါတယ်သစ္စာရှိတဲ့တော်တဲ့ကျွမ်းကျင်တဲ့လူယုံကြောင့်သင်ရဲ့စီးပွားရေးလုပ်ငန်းတွေအရန်တိုးတက်အောင်မြင်သွားတာမျိုးတွေဖြစ်တတ်ပါတယ်တော်တင်ဘသူကိုကြည်ရမှာလဲဂျာတာပရိသသမီးတွေဟာတင်ဘသူကိုချီးမြှောက်ရမှာလဲတင့်လုံငန်းမှာကြည်တဲ့တင့်ရဲ့လူယုံကိုချီးမြှင့်ရမယ်မြောက်စားရမယ်ပို့ပြီးတော့အောင်မြင်ဖို့ရှိပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ခွက်ပလားနှလုံးနမိတ်ကြတယ်ခွက်ပလားနှလုံးဆိုတာအင်္ဂလိပ်မှာအပေးယူမျှတဲ့နမိတ်ပေါ့အဲ့တော့မိသားစုတွေနဲ့ဆွေမျိုးသားချင်းတွေနဲ့စိတ်ချမ်းသာပျော်ရွှင်ရမယ်ကံကြမ္မာမျိုးရှိပါတယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ဓာတ်နဲ့လက်နမိတ်ပါဓာတ်နဲ့လက်ဆိုတော့မကောင်းပါဘူးကိုယ့်ကိုယ်ကိုမျက်လုံးတွေမှိတ်ထားရတယ်ကာကွယ်ရခြင်းတဲ့နမိတ်ဖြစ်ပါတယ်အဲ့တော့လူမှုရေးအတိုက်ကံလေးတွေကြုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အနောက်ချက်လေးတွေကြုံတတ်တယ်သူတစ်ပါးတို့ဤဆွဆွဲပြောဆိုပုတ်ခတ်ခံရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွပလာလေးလုံးတဲ့နမိတ်ကြပါလေခွပလာလေးလုံးဆိုတာမလို့ကျင်တော်ရတဲ့ကံကြမ္မာနမိတ်ပါအဲ့တော့ကြာတာပရိသတ်သမီးတွေရဲ့ငွေကံအရင်ကြီးကောင်းနေတာမျိုးဖြစ်တတ်ပါကိုယ်ပတ်စံနေမလို့ကျင်ပါဘူးဆိုရင်တော့လာပေးတတ်ပါတယ်စီးပွားရေးတွေတော်ပါပြီဒီလောက်ရရင်ငါသိန်းတစ်ထောင်ရရင်တော်ပြီလို့ပြောတာမရဘူးတိနဲ့အမ်ထပ်ပြီးတော့စီးပွားဥစ္စာတွေတိတိတသာတိုးတက်နေတာမျိုးတွေဖြစ်တတ်ပါတယ်ရစရာကြီးတဲ့ငွေတွေကိုယ်ကရှော့ပလိုက်ပြီးမပေးနဲ့တော့ခင်ဗျာအဆင်မပြေရင်လည်းမပေးနဲ့တော့ရတယ်နော်မနာလေတယ်ခင်ဗျာအဆင်မပြေဥစ္စာတိတယ်အဲ့တော့ကိုယ်ကရှော့ပလိုက်တာမရဘူးအတင်းကိုလာပြန်ပေးတယ်အဲ့တော့ငွေချင်းနဲ့ပတ်သက်ရင်တော့ဂျာတာပရိသတ်သမီးတွေအတွက်မလို့ချင်တာတော့ရတယ်ဆိုတဲ့ကံတရားမျိုးဖြစ်ပါတယ်နောက်တစ်ခုကကျမ်းမာရေးကျမ်းမာရေးကတော့ကျယ်ပွင့်နမိတ်ကျယ်ပွင့်နမိတ်ဆိုတာအင်မတန်ကောင်းပါတယ်အဲ့တော့ဂျာတာပရိသတ်သမီးတွေကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိုးစိုးရွားရွားအညာကိုက်ကြည်ကြည်မာမာမရှိပါဘူးနောက်တစ်ခုကပညာရေးပေါ့နော်ပညာရေးကတော့ကင်းသွားဘယင်နမိတ်ကြတယ်ဘယင်နမိတ်ဆိုတာအင်မတန်ကောင်းပါတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအစိတ်ချမ်းသာပျော်ရွှင်ရတတ်တယ်။နောက်အခြေရေးအနေနဲ့ပတ်သက်တဲ့နမိတ်ဘုံကြီးနမိတ်ကြပါလေဘုံကြီးဆိုတော့ပေါင်းစည်းရတာပေါ့အေဂျင့်နာပေါ့တာယာတာပေါ့ဒါကြောင့်ဂျာတာပရိသတ်သမီးတို့ဤအခြေရေးနဲ့ပတ်သက်ရင်မင်္ဂလာကိစ္စတွေကြုံတွေ့ရတတ်တယ်စိတ်ဆက်ကြောင်းလန်းကိစ္စတွေကြုံရတတ်တယ်
ောင်မြင်မှုရတတ်တယ်အကြောင်းမျိုးမျိုးနဲ့ထင်ငေါ်နေတဲ့ကြံ့ကြာနေတဲ့မင်္ဂလာကိစ္စတွေအောင်မြင်မြင်ဖြစ်သွားတတ်ပါတယ်အဆင်ပြေပြေဖြစ်သွားတတ်ပါတယ်အဲ့တော့အိမ်အောင်တဲ့တွင်လဲအလူအတန်းနေအလူတကွကိုချစ်သူတက်လျာနဲ့လက်တွဲပြီးတော့အလူအတန်းနေလှုပ်ဆောင်ရတတ်ပါတယ်အလူကြီးအတန်းကြီးတွေလည်းလှုပ်ရတတ်ပါတယ်မမျော်လင့်မနဲ့လည်းအလူအတန်းနေဆောင်ရတတ်ပါတယ်ဘာသာရေးနဲ့ပတ်သက်တဲ့နေရာတိုင်းကင်းနေဖျားဘူးကြီးတွေသွားရတတ်ပါတယ်ကိုယ့်ရဲ့နေကိုမင်္ဂလာရှိစွာနဲ့ဘာသာရေးနဲ့ပတ်သက်တဲ့ရုပ်ထုတွေပုံတော်တွေကြွာလာတတ်ပါတယ်အင်မတန်ကောင်းပါအဲ့တော့ကျွန်တော်တို့ရဲ့ကြာသာပတေးသာသမီတွေမှာနံပါတ်1ကအလုတ်အကိုင်းတန်ကြမာပွင့်လန်းခြင်းကြုံမဲ့အောင်မြင်ခြင်းကြုံမဲ့တစ္ဆာကြီးတဲ့လက်အောက်ငယ်သားကြောင့်လုပ်ငန်းစီးပွားတိုးတက်အောင်မြင်ခြင်းတွေကြုံမဲ့ပတ်စံဆိုရင်တော့မလိုချင်တာတောင်ရမဲ့ကံကြမာမျိုးရှိပါတယ်အခြေရဲ့အိမ်တော်ရေးကံတာတွေမှာအေဂျန်သားရာပျော်ရွှင်မဲ့ခံတရားမျိုးရှိပါတယ်။ဈမကြီးလည်းပူစရာမလိုပါဘူး။အဓိကတော့လူမှုရေးမှာသူတစ်ပါးက blind ပေါ့ဗျာ။ပတ်ဝန်းကျင်ကလာပြီးတော့ဆွဆွဲမှုတွေကြုံရတတ်ပါလေ။အဲ့ဒါလေးတွေတော့ view side ပါ။အဲကြာတော်ပြေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းကတော့အဝါရောင်နဲ့အနက်ရောင်နဲ့အကျိုးပေးပါ။အဝါရောင်အနက်ရောင်ဝတ်ပါစောင်းပါ။နောက်ထီတော်ရာတွေကံသမ်းမဲ့တော်ရာတွေဝါသနာပါတဲ့မိတ်ဆွေတွေ၅စာ9စုံ9စာ5စုံ။ဒါလည်းဒီနံပါတ်တွေlucky number တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပရိနိဗ္ဗာန်ပတ်သက်တဲ့ပန်းမေမျိုးပန်းရပါတယ်ပေါက်စီတွေပါလေးရပါတယ်နောက်ပဲပြုတ်စီစံတွေပါလေးရပါတယ်စတဲ့ကြာသာပရိနိဗ္ဗာန်ပေါ့နော်ကြာသာပရိနိဗ္ဗာန်ဆိုရင်ပပပပမနောက်တစ်ခုကပန်းဆိုရင်လည်းပပပပမတွေကပန်းပေါ့အဲ့ပန်းတွေကိုကတ်လူပူသွားပြီးတော့ဆူတောင်းပါအရေးအကြောင်းရှင်ဆောင်းသွားပါစားသွားပါဒါကိုယ့်ရဲ့ကံစားတာအញ្ញံကိုက်တွေပြေပြောက်စေပါလိမ့်မယ်နော်။ကြက်ဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တဲတော်နမိတ်ခါကြပေးမှာဖြစ်ပါတယ်။ပြည့်သူတဲ့ကြာသာပရိပါအမျိုးသားထွန်းထွန်းနဲ့ဖြူဖြူအဲ့တော့တချို့ကကြတော့ကျွန်တော်တို့စကားပြောရင်မောင်မြင်စကားပြောတဲ့အခါမောင်မြင်အမိန်ဩဇာအနာမရှိဘူးပေါ့နော်အဲ့တော့စကားပြောရင်အောင်မြင်ခြင်းနဲ့လူတွေကိုအမိန်ပေးလို့ရခြင်းနဲ့တချို့ဆိုရင်ဆက်ယုံအလုပ်သားတွေဆက်ယုံမှာခေါင်းဆောင်ဖြစ်တဲ့လူတွေရှိတယ်ဆက်ယုံမှာခေါင်းဆောင်အဲခေါင်းဆောင်တွေဆိုတော့ကိုယ့်ရဲ့လက်အောက်ငယ်သားဘယ်နှလိုင်းပေါ့နော်အထဲကျုပ်ဆက်ယုံမှာသူတို့လာလာပြောတယ်အားလေကိုလျောက်ကလူတွေမှာကလန်တန်တန်လူတွေပါတယ်တဲ့ကျမပြောရင်မရဘူးတဲ့အဲဆရာကြီးတဲ့မောင်မြင်ဦးတဲ့တချို့ကဝန်ထမ်းတွေရှိတယ်အရာရှိတွေရှိတယ်လျောက်ငယ်သားတွေကိုပြောလို့မရဘူးတဲ့တချို့ကကျောင်းဆရာတွေဆရာမတွေရှိတယ်တပည့်လျောက်ငယ်သားကိုဆုံးမဝါတာပြီလို့မရဘူးအဲ့ဒါကိုဩဇာအာဏာမရှိဘူးပေါ့နော်ဩဇာအာဏာမရှိဘူးဆိုရင်ဘာဆောင်ရလဲဆိုရင်တန်လျက်ကလေးတွေဆောင်လို့ရပါတယ်နော်တန်လျက်ကိုအဆောင်လုပ်မယ်ဆိုရင်တန်လျက်သာဘယင်းနေရဲ့အဆောင်ပါပဲတန်လျက်ကိုကျွန်တော်တို့ဘာသာပြန်တဲ့အခါနှစ်ဖက်သွားဓာတ်လို့ဘာသာပြန်ပါလဲနှစ်ဖက်အသွားရှိတဲ့အရာကိုတန်လျက်လို့ခေါ်ပါလဲဒီဟာမျိုးဒါဗမာမြမယဉ်ကျေးမှုနဲ့လျော်ညီတဲ့တန်လျက်ပေါ့နော်မြမလူမျိုးမြမယဉ်ကျေးမှုနဲ့တန်လျက်ဖြစ်ပါတယ်တချို့အနောက်ပိုင်းအနောက်နိုင်ငံတွေမှာရှေးခေတ်ဘယင်းတွေခံခဲ့တဲ့တန်လျက်ကတော့ဓာပါပဲအဲ့ဓာကတော့နှစ်ဖက်သွားဓာပါအဲ့တော့နိဒတ်ရာဗဘူးထုတဲ့ဆိုင်ကိုသွားပါเนาะတန်လျက်ထုပါတန်လျက်ထုပဲပါလို့ပြောပါပြောပြီးတော့ရွှေချပြီးတော့ဆောင်းတာပါအဲ့ဒါဆိုရင်ကျွန်တော်တို့စကားပြောအောင်မြင်သေးတယ်အမိန်ဩဇာနာပေးလို့ရတယ်ပေါ့เนาะတန်လျက်ကလေးတွေလိုချင်တယ်ဆိုရင်လဲသုံးဆန်တိုင်းပေါ့ဘိုင်ပါနေမှာချင်တယ်ဆိုရင်မှာပါမမှာချင်ဘူးဆိုလဲမမှာပါနဲ့ဗဘူးဆိုင်မှာသွားပြီးတော့လုပ်လို့ရပါတယ်နောက်ကလောင်ကသားနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ဒိုးကလေးဆောင်ပါနေသက်ရပရသေးတိုင်းမှာဒိုးကလေးလို့ပြောဝေရင်ရပါတယ်ဂုံညင်းဒိုးလို့ပြောဝေရင်ရပါတယ်ကျွန်တော်တို့ကတော့အဆောင်လုံးမှမလို့ရွှေချတာချင်းဖြစ်ပါတယ်အဲတော့လောင်ကသားကိစ္စတွေဖဲရရင်နိုင်တော့နှလုံးသုံးလုံးဘောလုံးမွဲတွေကံကောင်းနေတယ်ဆိုရင်ဒိုးကလေးဆောင်ပါပေါ့နော်အဲတော့ကျွန်တော်ကြည့်တော့တချို့ကမှာလဲလက်ကီကောင်းနေတယ်လက်ကီကောင်းနေရင်ကျွန်တော်ကတော့ဒိုးကလေးနဲ့အစိမ်းအောင်လက်ပတ်လေးနဲ့နှစ်ခုပို့ပေးလိုက်တာပဲအဲဒါကတော့ငွေကြေးနဲ့ပတ်သက်ရင်ကံကောင်းတယ်ဒါကလောင်းကစားနဲ့ပတ်သက်တဲ့ကံကောင်းတယ်အဲ့
တော့တချို့ကလောင်းသားသမားတွေဆိုရင်ဘေးရင်ဆရာကြီးမှာအဆောင်တောင်းရင်ဒီနှစ်ခုပို့ပေးလိုက်တယ်။အဲ့လိုပဲကြံပန်းပြီးတော့ဈေးရောင်းကောင်းနေတယ်ဈေးရောင်းကောင်းနေတယ်ဆိုရင်ရွှေရောင်းမလေးရဲ့အင်းပြောင်းနိုင်ရဲ့ပို့ပေးတယ်။အဲအဲ့လိုမျိုးပေါ့။တချို့အခြေအိမ်တော်ကြီးတွေအဆင်ပြေနေတယ်ဆိုရင်အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကြောင်းမှုတောက်တဲ့ရေရရာတို့အသားလုံးရေရရာတို့အဆောင်လက်ဖွဲ့အနီရောင်လေးတွေပို့ပေးတယ်။ဒီလိုပဲ။ဟိုဆရာဝင်လို့ပေါ့နော်ဆရာဝင်လို့ပေါ့ဆေးကိုဆက်ပေးရတယ်တချို့ကြတော့တခုတည်းရတချို့ကြတော့ဆက်ပြီးတော့ပေးရတော့ဩကာမေဟူတဲ့အတန်မကြိုက်ဘူးတဲ့အတန်ကအဲ့ခဏခဏပေါ့နော်အတန်တသက်ဒီမိုက်ကြောင့်ဖြစ်တာတဲ့ကဲဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ကဲတောက်ကြသားသမီးတွေကံကြမ္မာကောင်းပါစေနော်တဲတော်ကနမိတ်ဖတ်တာဖြစ်ပါတယ်ဆိုတော့ကြလာတဲ့နမိတ်ပေါ်မှာမူတည်ပြီးတော့ဖတ်တာပါမှန်တာမမှန်တာဘေးရင်ဆရာနဲ့လည်းမဆိုင်ပါဘူးဆိုတော့တဲတော်ချင်းတကောင်ရိုက်တက်လိုက်ပါတယ်မှန်ပါစေဆိုတဲ့စိတ်နဲ့လည်းကြဲတော့မကြည့်ရပါဘူးမမှန်ပါစေနဲ့ဆိုတဲ့စိတ်နဲ့လည်းကြဲတော့မကြည့်ရပါဘူးဘာစိတ်မှမရှိရပါဘူးကြဲတော့ဆရာသည်တားတော့ဆရာသည်စိတ်ကိုကြည်တောက်ရှင်းမတဲတော့ဝါသနာပါရင်စိတ်ကိုအရင်ကျင့်ပါနော်စိတ်ကိုကျင့်စိတ်တော့ဘာမှမထဲနဲ့ကဲတောက်ကြသားသမီးတွေရဲ့3ရက်12လ2022ကနေ9ရက်12လ2022အထိကံတရားနံပါတ်1ကအလုံးနဲ့ပတ်သက်တဲ့ကံအဲ့ဒါတော့ကျဲပွင်9ပွင့်ဆိုတဲ့နမိတ်ကြပါတယ်ကျဲပွင်9ပွင့်ဆိုတာကြည်လိုက်ပါတောက်ကြသားသမီးတွေနော်ဒေါ်ပူပူတို့နမိတ်ကိုရှုကြည့်လိုက်တောက်ကြသားသမီးတွေရဲ့ KK မုံမိုးနော်တောက်ကြသားသမီးတို့ဤအလုတ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ဒီနမိတ်ကကျဲပွင့်ဧကရီတဲ့ကျဲပွင့်ဧကရီတဲ့ကျဲပွင့်ဧကရီဆိုတာအင်မတန်ကောင်းသောနမိတ်ဖြစ်တယ်ကျဲပွင့်ဆိုတာအောင်မြင်ခြင်းဖြစ်တယ်လှပခြင်းအစဉ်တစားကိုဝေယုံထားတယ်လက်ထက်မှာဘဝအစဉ်မြင်မာခြင်းကိုကိုးစားပြုတဲ့လုပ်ငန်းစည်းဝါးအဆက်အသွယ်အခြေစက်တွေကိုရရှိစေတယ်လာပါတဲ့ငှက်တကောင်ရှိတယ်ပေါ့နော်လာပါတဲ့ငှက်တကောင်ရှိဒါကိုကျွန်တော်တို့အဘဆရာကြီးမင်းသိန်းကကျဲပွင့်ဧကရီလို့တင်သားကြတာပါအဲတချို့ကလည်းပြောတယ်ဟာဘေးရင်ဆရာကဘလို့ဒီမှာကျွန်တော်တို့ကံကြမ္မာကိုတဲရော့ကတ်တွေကိုဒီလိုမျိုးတကားချတာပါနော်ခွန်နှစ်ချက်အဲ့တချို့ကထင်မှထင်တယ်တချို့ကသူယူချင်တာတွေယူပြနေယူချင်တာယူပြတာမဟုတ်ဘူးနော်အဲ့တော့သူကြတဲ့ကတ်တွေအတိုင်းကျွန်တော်ကနမိတ်ဖတ်ပြခြင်းဖြစ်ပါတယ်အဲ့တော့ကျဲပွင့်ဧကရီကျဲပွင့်ဧကရီဆိုတာကောင်းတယ်ဗျာဒါကိုပြောခြင်းအပြင်ကန္တရာကောင်းတယ်ဖေချမ်းတာယာပြီးတော့ကောင်းတယ်အစဉ်ပြေပြေနဲ့ကောင်းတယ်တရင်ကောင်းကြာရပြီးတော့ကောင်းတယ်အောင်မြင်မှုရခြင်းကိုကောင်းတယ်နောက်တစ်ခုကဘဝအစဉ်မြင်မှသိတဲ့ကံကြမ္မာနမိတ်ကြဒါကြောင့်တောက်ကြသားသမီးတွေကဝင်နှန်းနေဆိုရင်ယာဓုတက်တက်တယ်။ကိုမျောလင့်နေတဲ့နေရာကိုပြောင်းရွှေ့ရတာမျိုးတွေကြုံမယ်။အစ်ပဒံမှာကောင်းတဲ့အကံကြမ္မာမျိုးရှိပါတယ်။ဒါအလုတ်ကံနဲ့ပတ်သက်ရင်ကောင်းတယ်၊စီးပွားရေးနဲ့ပတ်သက်ရင်ကောင်းတယ်။နိုင်ငံသားနဲ့ပတ်သက်တဲ့ခရီးကိစ္စတွေစူးစမ်းနေတဲ့တောက်ကြသားသမီးတွေဆိုရင်အောင်မြင်မှုရတတ်ပါလေနော်။အလုတ်အစဉ်မပြေတဲ့တောက်ကြသားသမီးတွေလည်းအော်တိုမက်တစ်ပြေသွားတတ်ပါလေ။တရားရင်ဆန္ဒမစောပါနဲ့။ဖြည်းဖြည်းမမှန်တာပုံမှန်မှလုပ်ပါအော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွဲပလားနှလုံးနဲ့ခွဲပလားနှလုံးဆိုတာပေါင်းစည်းတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ကွဲကွာနေတဲ့မိသားစုတွေကွဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်လည်စုံစည်းရတတ်ပါတယ်လူမျိုးရဲ့နဲ့ပတ်သက်တဲ့နမိတ်ကကြတော့တွဲလောင်းဆွဲခံရသူတွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကတို့လူတွဲလောင်းဖြစ်တာပေါ့ကိုလုံးဆောင်နေတဲ့လူမျိုးရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာအနှဲငယ်ထင်ငေါ်ခြင်းကြံ့ကြာခြင်းအဆင်မပြေခြင်းတွေကြုံရတတ်ပါတယ်သို့တော့အောင်မြင်နိုင်တဲ့ကံတရားမျိုးရှိပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့တောက်ကြသားသမီးတွေရဲ့ငွေကံပေါ့နော် money အဲ့ဒါတော့ကျဲပွင့်၄ပွင့်နဲ့က
Chapman Leven, though, Chapman, you will twin pipe tare, nendare, jetpo, jet tare, and make chipal. The Dada Dadmi young, with Jinapa, say Jana, Joshua, Jinny Chome, Yadjajian with a yame, Pedjajian with a pain I may, and I got where Jinny Jo Namu, Susan, Susan, nine with a chome. Pizzle, a day, and I got Gala Doma, a simple may, Kanjaman, and make you chipal. Narukua, Jamai, Jamai, Rodima, Adiza, Quase Muri, Jondria de Pare, Adiza, Quase, Joma de Pare. Come, come, assembly. Narua Pinayana, Badare Gitare, Gadito are in the May, Imrama Kama. Rob Pinay Gitare, Dinan Gitare, some of Chizogena Badare Gitare, Omime. Narugua, a chain or in a better than the maid, a chain or in a better than the mega palace, or dark on a lenomita. Dark on a lenome, dark on a lega. Shego, lambido, nago, yambido, now sending it and make chipa. Cheo duame, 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 dam and nago let young it. But already there on a maid dying mouse, so in all, dada media. Chitu haune, chitu a te jama, jamaya da pare. ไอ้น้องอะเต็นเนี่ยไอ้น้องอ้าวเนี่ยจ๋าเดมาไม่เป็ดไม่ตาดิจตนาดิดิอเกเกลิดิจုံวันตะไปดีด้วยลัวดาတော့ตอกจ๋าตาตะบี้อ่ะเจ้ไอ้น้องนี่เนี่ยปะเตนเนาะซုံးဖြတ်เจ้ไข่มาခြင်းဖြစ်ပါတယ်ซုံးဖြတ်เจ้ไข่มาခြင်းဖြစ်ပါတယ်เนาะရှစ်ตัวมาล่ะตั้วเลยตั้วเลยตั้วบ่นอกอ่ะดิဖြတ်แก่บ่ မတော်တော့ဘူးလားဒီမှာပဲနေပါလားနေပေါ့ဒီမှာပဲနေပေါ့အဲရှေ့သွားမဲ့အစီအစဉ်တွေအကုန်လုံးဖြစ်လိုက်ပေါ့လက်ရှိအခြေအနေတွေကောင်းဆုံးပြန်ပြီးတော့တိစောက်ပြီးတော့ကြိုးစားတင်ပါတယ်အဲ့တော့အခြေရေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေကြုံနိုင်တဲ့ပြဿနာအဲ့ဒါဘဝဟောင်းနဲ့ဘဝတစ်အစ်စ်နဲ့အဟောင်းအဲ့နှစ်ခုကြားထဲမှာပြားများနေတာဗျာပြားများ แล้วละสิชุดตัวเนี่ยแล้วเว้ยตายแล้วเนี่ยไม่เป็ดไม่เป็ดตะเป็ดเปลี่ยนแปลงก้าวล่ะมะล่ะเอออะไรမျိုးเอออติดก็เลยต้อจริงนะอืมเอออะไรမျိုးอะไรမျိုးผิดตัดเลยป่ะเนาะอะไรบิวไซบาด่าตอกจาตาตะบี้เนี่ยอาชีพไอ้น้องเนี่ยปะทะได้กิจการนี้มาไอ้หลูမျိုးอเกเกลิดิจုံวันตะป่ะเลยอะไรอติดดิแล้วไม่ซื้ออ๋ออติดอ๋อกิจการนี้ไม่ซื้อไม่ซื้อเลยเนาะก้าวมาเลย မရှိတော့လဲကောင်းပါလေအဆင်ပြေတော့ဘူးအဲ့တော့ရှိနေရှိတတ်တယ်ကြုံတတ်တယ်ပေါ့နော်အဲ့ဒါလေးတွေခင်ယူဆိုင်ပါနောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတို့တို့တွေ့လောင်းဖြစ်တတ်တယ်အဲ့ဒါလေးတွေခင်ယူဆိုင်ပါအဲ့နှစ်ခုပါပဲအလုပ်အကိုင်းကံတာတာကောင်းတယ်ငွေကြေးနဲ့ပတ်သက်ရောကံတာတာကောင်းတယ်အဖက်ဘက်ကနေအဆင်ပြေမယ်ကံတာတာမျိုးပါပဲနော်အဲ့တော့ကျွန်တော်တို့ဒီတောက်ကြတာသမီ
င်အပြာရောင်နဲ့အနီရောင်နဲ့ကောင်းပါလားအပြာနဲ့အနီနဲ့တောက်ကြသားသမီးတွေတွေကံကြမ္မာကောင်းပါအကြောင်းစင်ကကိစ္စကြီးတဲ့ကအပြာရောင်အနီရောင်ဝတ်သွားလို့ရပါတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ6-1စုံ1-6စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြောခြင်းကိုတော့မြတ်ကြီးကိုတောက်ကြနံနဲ့ပတ်သက်တဲ့ပန်း၊အပြေပန်းတို့၊တစ်ခွာပန်းတို့။နောက်အစားတောက်တဲ့အစားတောက်ဆိုရင်တီယိုသေးတို့၊တကြားတို့၊တစ်တီတို့သာသနာအလန်းတို့အရာတွေကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါပေါ့နော်။အစဉ်ပြေတဲ့ဟာတွေကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါ။အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။တောက်ကြသားသမီးတွေ3/12/2022ကနေပြီးတော့6/12/2022အထိတပတ်တာကာလရဲ့တွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြယ်ဝင်တေရနမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့စနေသားသမီးများအတွက်တေရနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်စနေသားသမီးများအတွက်တေရနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်
ဒုကလေးရလဲ9000ပါပဲเนาะအောင်ဝေဒုကလေးလဲ9000အဆောင်လက်ပတ်လေးတစ်ခုလဲ9000ပုံကြစီပါပဲเนาะအဆောင်လက်ပတ်လေးတစ်ခုလဲ9000ပုံကြစီရံဘူးတော့ကเนาะအဖက်ဘက်ကနေအချိန်ပေးရတဲ့အတွက် 9000 လို့တတ်မှတ်တာပါလဲကဲဆက်လက်ပြီးတော့စနေသားပြီးများအတွက် 19ဘိုင်း3ရဲ့19ဘိုင်း9ရဲ့အတိဖြစ်ပါတယ်စနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါဒီတစ်ပတ်ကတော့ဘယ်လိုကြောင့်လဲတော့မသိဘူးเนาะတဲတော်နမိတ်တရားတော့သိအစိုးတွေပါတယ်သိမမြောင်းအကောင်းမြောင်းကံပေါ့ဗျာဒါပါတွေကအလုံးနဲ့ပတ်သက်တဲ့နမိတ်အလုံးနဲ့ပတ်သက်တဲ့နမိတ်ကတော့ဟာမစ်ဟာမစ်ဆိုတဲ့နမိတ်ကြပါတယ်ဟာမစ်ဆိုတာအဲကျွန်တော်တို့ရသက်ကပေါ့เนาะရသက်ရမိရ
ဖြစ်ပါတယ်အမြင့်ဆုံးကိုရောက်တာကိုညွှန်ပြတယ်လက်ထက်ကမိအိမ်ကကြတော့အလင်းရောင်ရခြင်းတွေကိုညွှန်ပြတယ်ခရီးလက်လက်ခြင်းတွေကိုညွှန်ပြတယ်ဒါကြောင့်စနေသားသမီးတွေကဒီကာလမှာရုပ်တရက်မမျှော်လင့်မနဲ့ခရီးတွေပါသွားတတ်ပါတယ်အလို့ကသတ်မှတ်ထားသောခရီးကိစ္စတွေကြိုးစားအားထုတ်နေတဲ့စနေသားသမီးတွေဆိုရင်အောင်မြင်မှုရတတ်ပါတယ်နောက်တစ်ခုကကာလကြာကြည်စွာဘာလို့လို့လောမမသိလမ်းပြောင်းနေတဲ့စနေသားသမီးတွေအတွက်ဒီကလာမှာလမ်းကြောင်းတွေအလုတ်အကင်တွေပြန်ပြီးတော့ပွင့်လန်းသွားတတ်တယ်အဆက်အသွယ်အခြေဆက်တွေပြန်ရလာတတ်ပါတယ်နိုင်ငံခြားနဲ့ပတ်သက်ပြီးတော့သွားဖို့ကြိုးစားနေတဲ့စနေသားသမီးတွေဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲတော့အဘဆရာကြီးမင်းနိုင်ကတော့ဒီကျွန်တော်တို့ဟာမစ်ဆိုတဲ့ကတ်ကိုပုံနာဘာကွန်ဆိုပြီးတော့နာမည်ပေးထားပါတယ်စင်းရဲရာကနေချမ်းသာသွားတဲ့သူ့ရဲ့ဆက်လိုက်ဘာကွန်ဆိုတဲ့အမျိုးသားတဦးကိုပုံနာဘာကွန်ဆိုပြီးတော့ဒီတဲတော်နာမည်နဲ့တင်သားအဲ့တော့ပြောချင်တာကတော့စနေသားသမီးတွေထဲမှာအဲဆင်းရဲတဲ့စနေသားသမီးတွေပေါ့နော်မပြေလည်တဲ့စနေသားသမီးတွေနောက်ဒုက္ခအခက်အခဲတွေရင်ဆိုင်ရောဂါတရားတွေနဲ့ရင်ဆိုင်နေရတဲ့စနေသားသမီးတွေအတွက်ပြောချင်တာကတော့ဒီဟာမစ်ဆိုတဲ့ကဘုံနာဘာကွန်ယသက်ကကြတဲ့အတွက်ရုပ်တရက်မမျှော်လင့်မဲနဲ့ဘဝအပြောင်းလဲတွေကြုံသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်စနေသားသမီးတွေရန်ထက်တို့နော်။စနေသားသမီးတွေအင်မတန်မှနမိတ်ကောင်းပါတယ်။ဘဝမျိုးလုံးကိုပြုနေအောင်ကြည့်။အိမ်မကြီးပဲအိမ်မနေနဲ့စိတ်ဓာတ်တွေကြာမနေနဲ့အိရာထဲမှာကြီးပဲခွေမနေနဲ့သုတ္တတို့နော်ဆင်းရဲတယ်မပူနဲ့ဒီချိန်မှာလာမှာလာမှာကိုရှာပွေနေတဲ့အရာကိုကိုရရှိမှာ။ဘဝအံ့ဩစရာကောင်းတော့တဲ့အခွင့်အရေးတွေခွင့်လန်းနေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ဇွဲလုံးလာဝိရိယနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်တနေ့တလံပကံပဲပြေးမလဲဆိုတော့မြမစကပုံလိုပဲကိုယ့်ရဲ့ဇွဲလုံးလာဝိရိယနဲ့ကြိုးစားအားထုတ်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်နောက်နောက်ကမိသားစုနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွဲပလာတဲ့မှာရေတွေဖြာကျနေတဲ့နမိတ်ကြပါခွဲတဲ့ပလာတဲ့ဟာရေတွေဖြာကျတဲ့တော့အေးချမ်းခြင်းတွေကိုညွှန်ပြတာပါနော်အဲ့တော့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ပူပင်တော့ကတွေကင်းမဲ့အဆင်ပြေမယ်။အဲ့တော့လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာကတော့အင်မတန်မှစိတ်ကုန်စရာကောင်းတဲ့နမိတ်ဖြစ်ပါတယ်။လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။နော်လူမှုရေးတွေကိုအကြောင်းပြုပြီးတော့တောကများတတ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှကြတော့ကျွန်တော်တို့ခွက်ပလား6လုံးနမိတ်ခွက်ပလား6လုံးမှကြတော့ပန်းတွေပွင့်နေတဲ့နမိတ်ဖြစ်တယ်။ငွေကန်ကောင်းတယ်ပေါ့။ငွေချင်းကိုအကြောင်းပြုပြီးတော့အကူအညီကောင်းတွေရတတ်တယ်။ဖေးမမှုတွေကြုံရတတ်တယ်အားပေးစကားတွေကြုံရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျမ်းမာရီကျမ်းမာရီကတော့ဆေရထကကြတယ်ဆေရထကကြပြီဆိုရင်တော့ကျမ်းမာရီကခွဲရစိတ်ရကြုံရတတ်ပါတယ်ခွဲစိတ်ရတာမျိုးတွေကြုံရတတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အပြောင်းလဲဖြစ်ဖို့ရှိပါတယ်။ကိုတက်ဖို့ကြိုးစားနေတာကိုရီးယားသင်တန်းမှာတကယ်တကယ်တက်ဖြစ်သွားတာကဂျပန်သင်တန်းဖြစ်တတ်ပါတယ်။ကွာဒီမှာဒီเจ้าကိုတက်မလို့調査နေတယ်တကယ်တကယ်တက်ဖြစ်သွားတာကနောက်တเจ้าကို調査ဟိုအောင်မြင်သွားတတ်တယ်ဖြစ်သွားတတ်တယ်ကွာအင်္ဂလန်မှာចောင်းသွားတဲ့ကို調査နေတယ်တကယ်တကယ်ရောက်ဖြစ်တာအော်စီကိုရောက်သွားတတ်ပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စကို調査နေတဲ့အားထုတ်နေတဲ့စနေသားသမီးတွေဆိုရင်တော့အပြောင်းလဲဖြစ်ဖို့အကြောင်းတရားတွေဖန်လာတတ်ပါတယ်နောက်အချင်းအနောင်ရေးနဲ့ပတ်သက်တဲ့နမိတ်ကတော့ The Star တဲ့ Star ဆိုတာထွန်းလင်းတောက်ပါတဲ့နမိတ်ဖြစ်ပါတယ်ထွန်းလင်းခြင်းတောက်ပါခြင်းဒူဝင်ကျဲလို့တင်သားတာပါလေအဓိကတော့အဆင်ပြေတယ်ပေါ့နော်အခြေအနေအိမ်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အိမ်အောင်ရင်းနဲ့ပတ်သက်ရင်လည်းကံတာတာကောင်းတယ်အော်ကလီယာဆိုတာအနောက်ချက်တွေအလုံးကင်းသွားတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်
ကဘာမျိုးစိမ့်လန်းဆိုပြသေးတဲ့နမိတ်ဖြစ်တဲ့အတွက်တယောက်နဲ့တယောက်ဖေးမခြင်း၊ကုညီခြင်း၊ရိုင်းပင်ခြင်းတွေရတတ်ပါတယ်။အကူညီကောင်းတွေရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အောင်စနေသားသမီးတွေရဲ့အခြေအနေအနေနဲ့ပတ်သက်ပြီးတော့အင်မတန်မှကံကောင်းတတ်တယ်ပေါ့နော်။ကိုချစ်သူကကိုလမ်းပြပေးမယ်။ကိုအိမ်တော်ဘက်ကကိုလမ်းပြပေးမယ်အချိန်ကလာဖြစ်ပါတယ်။ဒါကြောင့်စနေသားသမီးတွေရဲ့နံပ
ကောင်းတဲ့လူတွေနဲ့ကျွမ်းစွမ်းတတ်ပါတယ်ကျမ်းမာရေးအတွက်ရုပ်တရည်မမျှော်လင့်မဲနဲ့စေယုံစေကမှာခွဲရဆေးရတာမျိုးတွေဖြစ်တတ်ပါတယ်နောက်ပညာရေးနဲ့ပတ်သက်ရင်တော့လိုင်းပြောင်းသွားတာမျိုးကြောင်းပြောင်းသွားတာမျိုးတွေအပြောင်းလဲဖြစ်သွားတာမျိုးတွေပေါ့ ဒီလိုရတဲ့ကံတမ်းမဲ့တို့တွေဝါသနာပါတဲ့မိတ်ဆွေတွေနေစာခုနှစ်စုံခုနှစ်စာနေစုံခုနှစ်နှစ်ကွန်စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါညသွားပြောခြင်းကိုတော့အများကြီးကိုတင်းလာနန်းနဲ့ပတ်သက်တဲ့ပန်းခန်းကော်ပန်းခန်းကော်ညွန်ခရီးပန်းခရီးညွန်ကန္နမာပန်းအဲနောက်ကော်ဖီကိတ်မုတ်ကော်ရီခေါဆွဲအဆင်ပြေတာတစ်ခုခုပေါ့နော်တင်းလာနန်းနဲ့ပတ်သက်တဲ့ ပန်းတင်းရတဲ့ပတ်သက်တဲ့အစားအသောက်တွေလှူဒန်းပြီးတော့ဆူတောင်းလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့မကောင်းတဲ့ကံတရာအညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကဲတင်းငွေစာစနေရစောခုနှစ်ရတာသမီးအားလုံးအတွက်ဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။အားလုံးသောမိတ်ဆွေပေါင်းကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရဆန္
Yang teh teh menglawa, yang teh menglawa, ten ten menglawa, lembi menglawa, na. Nila teh naucha gara teh pin yang cilu ya bar, na. Tuta ceduwa ten ten kena, tuta bunya jene, nya wiji, pe ceduwa. Kemalade, yogazore, yogazore menega. Terus yogazore aja, jangan lo dilu nala ya. Yogazore luna niza do, nago biasa sih yogazore. Yogazore, jangan lo nyata biasa sih kalau nyaji ya, nyata atau ma. Di yogazore nausia lo, dia thayne jahan oriya, dia am thayne. Now, yogadori om yada bod dot jok, pea taine yane o yogadori a, kuni de, songong lo jue de, alamu, sada zani badori le, shik. Now, abazia imene gaga, abazia imene gaga e, manomia leza omong yo tse sao de ma zene, yogadori me de ma, su down e nidi par. Lezi gala ma, de de gansia lo pia ye, nyong ze ben de tenza, Yogadori wo mida buddha bido su daung bie adeitan wane ni pshata. Tala oe ni adangin ni dacha kaisari ne padda bido kaya kyaari yung lo chen yogadori ma su daung lo chen aumien tata. Yogadori me ne ma dwa bido su daung ne kajayen mole ne di ma sama bau, mole ma su daung en ten dala o sema pi bau. Yogadori me ne di ma dwa bido su daung me soye mene so so dwa baare ane zo Anak itu elok tua awal, anak itu elok tua. Nau menjadi di mana jodoh menjadi siapa? Nau menjadi tercatat menjadi di mana jodoh siapa? Karena sudahnya kahaja, nau menjadi mana sudahna pukido sama. Jadi nau menjadi itu tua awal, mana anak itu elok tua awal. Agak orang jodoh itu sekarang asal tahu kalau kau ni mau siapa? Kau ni mau yuda wa, juga tu kau ni mau luba, siapa nak mulai ni? Thoma, jere wali luba, lubi jo, ada juga tu me, ada ni koi jam aje, sehi jam aje ni je doma aje, mana? Pengko doga kekeo sutama. Di kalau oh ini ada ingin tanya sah orang ni, apa tu biro?
အခက်အခဲကြုံနေတဲ့လူတွေဆူတောင်းမယ်ဆိုရင်ပို့ပြီးတော့ဆူတောင်းပြေးပါတယ်နော်ယောက်ျားသမီးကိုကောင်းကျင်းမောင်းလူပါရေလူပါစင်မီဖျောင်းနိုင်ငွေတိုင်းလူပါမနေ့9နိုင်ကျော်လောက်တော့ပါဖျားတွေမှာညောင်မင်းတွေမှာတွားပြီးတော့ဆူတောင်းပါကိုယ့်ရဲ့နီးနားမှာရှိတဲ့ညောင်မင်းမှာရှိရင်လည်းဆူတောင်းပါဧကံမုတ်ချဆူတောင်းပြေးပါယောဂသောနဲ့ပတ်သက်တဲ့ဆူတောင်းပြေပုံပြင်းကြီးတွေအများကြီးပဲကျွန်တော်ရဲ့ကိုတွေ့ကျွန်တော်ကိုတွေ့ဆိုတာသူများအတွက်မဟုတ်ကျွန်တော်ပြေတာဖြစ်တဲ့ကျွန်တော်ယွာကကျွန်တော်ယွာမှာခြံတစ်ခုစောက်တယ်အဲ့ခြံလေးမှာယောဂသောနန်းနေပါလေကျွန်တော်လှူထားတယ်သေချာအောင်စောက်လူတယ်ကျွန်တော်ယောဂသောကကျွန်တော်ကိုကူညီတယ်မဆာတယ်အဲ့လိုမျိုးယုံကြည်တယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေလည်းဒီလိုခက်ခဲနေတဲ့ကာလမှာတချို့စိတ်ညစ်နေတဲ့လူတွေရှိတယ်စိတ်တက်ကြနေတဲ့လူတွေရှိတယ်အဲ့တော့စကားလေးတစ်ခွန်းပြောချင်ပါတယ်ကြကျင်တာကြစိတ်တက်မကြဘူးကြကျင်တာကြဘာကြကြပြအကုန်ကြပါစေကြကျင်တာကြစိတ်တက်မကြဘူးနော်ဒါတို့ကစိုးရိမ်မှုမထားနဲ့မိုးလင်းရနေနေဝင်ဒီစိုးရိမ်မှုပန်းမှုတွေတောကတွေနဲ့ဘဝကိုဖြတ်တန်းနေရပြင်းမနေအဲ့တော့ခေါင်းထဲမှာရှိတဲ့စိုးရိမ်ပူပန်းမှုတွေထုတ်လိုက်ဒီနေ့ကမစိုးရိမ်နဲ့ဗျာဒီနေ့ကလာမှာပျော်ပျော်ရွှင်ရွှင်ပဲနေဖြတ်တန်းနော်နိုင်ငံရေးမကောင်းတာတွေရှိတယ်၊စီးပွားရေးမကောင်းတာတွေရှိတယ်၊အလုပ်ပိုင်းမရှိတာတွေရှိတယ်။အဖက်ဖက်ကနေအဆင်မပြေမှုတွေရှိတယ်၊အကျွေးတွေရှိတယ်။ဖြစ်တင်တာဖြစ်ဗျာ၊စိတ်ဓာတ်မကျနဲ့။ပျော့ပျော့နေမယ်ဗျာ။တုံလာတဲ့ပြဿနာကိုရင်ဆိုင်မယ်ဗျာ။နော်။တုံလာတဲ့ပြဿနာကိုရင်ဆိုင်မယ်၊ကြိုပြီးတော့မတွေးဘူးဗျာ။ပစ္စုပန်တက်တက်မှာမနေမယ်ဗျာ။ကိုယ်လာတတ်မယ်ဆိုရင်တော့မှမတတ်သေးသေးဖြင့်ပျော့ပျော့နေဗျာ။လာတတ်တော့လည်းတတ်တဲ့လျောက်ကိုကရင်ဆိုင်ရမှာပေါ့နော်ဒါကြောင့်မလို့ခုနကကွန်မန့်တွေမှာစိတ်ညစ်တယ်စိတ်ဓာတ်ရမ်းကြတယ်ဆိုတော့မိတ်ဆွေတွေကိုကျွန်တော်ကခွန်အားပေးပါတယ်အဲ့ဒါဘာလဲဆိုတော့ကြကြင်တာကြပါစိတ်ဓာတ်မကြပါနဲ့ဒီကာလမှာဘလူးမှသာယာတဲ့ကာလမဟုတ်တာသိပါတယ်ဒါပေမဲ့ကြောက်ရနေမှာဗျာပြောပြောနေမယ်။ခေါင်းထဲထုတ်လိုက်ပါ။စိတ်ညစ်စရာရင်သွား။ခေါင်းထဲထုတ်ပဲ။ဝဲပလိုက်။ချက်ချင်အဖြစ်ဗျာ။ဗမာစကားကြည့်တယ်ဖြစ်တင်တာဖြစ်ဗျာ။ဗမာစကားကြည့်တယ်ဖြစ်တင်တာဖြစ်။ရွှေကြီးရဲ့မြေရောင်းထွက်ကျင်နေတဲ့အရန်ခက်ခဲဘိုက်ပါမှာမိပါနော်။ဖြစ်တင်တာဖြစ်ဒုံဝါရီဒုံဝါရီဒုံဝါရီမဆွေနဲ့ဒုံဝါရီမဆွေနဲ့ဘာမဆွေနဲ့ဟောလို့ကြောင့်ဒုက္ခရောက်တာဒုက္ခရောက်တာတော့ကိုတယောက်တည်းဒုက္ခရောက်တာမဟုတ်ပါဘူးအကောင်လုံးနီးနီးပါပါလားဒုက္ခရောက်တာပါဒုက္ခရောက်တဲ့အချိန်ကစိတ်ညစ်နေလဲဘာမှမဟုတ်လေစိတ်ညစ်တော့ဒုက္ခကြီးကပျောက်သွားတော့မှာမဟုတ်ဘူးကြောက်နေတော့ပျောက်သွားမှာလားအဲဒုက္ခကြီးဒါအဲဒုက္ခကြီးကြောက်နေတော့ပျောက်သွားဒုက္ခကြီးကြောက်တယ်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 စိတ်ညစ်တယ်စိတ်ညစ်တယ်စိတ်ညစ်တယ်စိတ်တက်ကြတယ်စိတ်တက်ကြတယ်ဘာမှလုံးချင်းစိတ်ခိုင်းစိတ်မရှိဘူးမရှိသောကိုလက်ရှိကြုံတွေ့နေရတဲ့ဒုက္ခတွေအကဲကဲတွေကပျောက်သွားတော့မှာမဟုတ်ဘူးတော့ပြောက်မသွားမဲ့အတူတူဗျာ။ကျမကြီးမကောင်းစိတ်မညစ်နဲ့။အော်။အိမ်တော်ရေးစိတ်မပြေဘူး။ရရရလုပ်ပေးမယ်မပူနဲ့စိတ်မညစ်နဲ့။အော်ပြောပြောနေလို့အားလုံးပြောလာမင်းညီညီတဲ့မင်္ဂလာပါနော်။ပြောပြောပါပါပဲကျွန်တော်သွားကြမယ်ဗျာ။ပေမတူးနေမတူးပဲသွား။ဘာခဲခဲပဲကျွန်တော်တို့ရင်ဆိုင်မယ်။ကျမကြီးမကောင်းလို့စိတ်မင်းနဲ့မလို့ကျမကြီးမကောင်းလို့စိတ်ညစ်ရကြီးကျမကြီးမကောင်းလို့စိတ်ညစ်ရစတဲ့ဆိုရင်ဆရာရင်းနှင်းတော်တို့เนาะဘေးရင်ဆရာဘေးရင်ဟောကြိန်အောင်ထွက်လာမှာမဟုတ်ဘူးဘိုးရတော်တော်တင်လိုက်ပြီလေမဆေးတွေတောက်ရတာအများကြီးပဲအခုလည်းတောက်ရတာပဲအဲ့တော့ပြောပြောပါပါပောက်ကြရတွေစားเนาะပြောပြောပါပါပောက်ကြရတွေစားပြစ်ဆုံးပါမှာနေနင်းနေနဲ့ပြောပြောနေပြပြောပြောနေတေခဲဆိုတဲ့စကားတော့ရှိသေးတယ်။တော့ရင်ဆိုင်ပါပေါ့။ကျမကြီးရောဂါကိုလည်းရင်ဆိုင်ပါဗျာ
ပတ်စံကိစ္စလည်းရင်ဆိုင်မှာဗျာပြဿနာပြေလာရင်လည်းရင်ဆိုင်မှာဗျာငွေကြေးဆိုလည်းရင်ဆိုင်မှာဗျာကြုံတဲ့ဟာရင်ဆိုင်မှာကျွန်တော်စိတ်ကြိုမတွေးနဲ့ဗျာကြိုတွေးလို့ရှိရင်သိတယ်မလားအဲ့အဲ့ကောင် depression ဝင်တာပေါ့အဲ့လူတွေက depression ဝင်ပြီစိတ်တွေညစ်နေပြီစိတ်ဓာတ်တွေကျနေပြီဆိုရင်ဟာအဲ့လူတွေးနေပြီအရာအဲ့ဒါပြဿနာကြီးတယ်မိသားစုထဲမှာတွေးနေပြီတယောက်ယောက်ကတွေးနေပြီဆိုရင်တော့မကြောက်ဘူးအဒီပရက်ရှင်ဝင်မယ်စိတ်တွေညစ်မယ်လိုလိုနေနဲ့စိတ်ဓာတ်တွေကျမယ်ပြီးရင်ဆူဆိုက်တောင်လုပ်တယ်နော်အန်ဒီရရှိတယ်ဒါကြောင့်စိတ်ဓာတ်အတွေးတွေအတိတ်မတွေးနဲ့ဗျအတွေးတွေမများနဲ့အတွေးတွေကအန်ဒီရရှိတယ်ကျွန်တော်တို့အတွက်အန်ဒီရရှိတယ်အတိတ်မတွေးနဲ့ဟောဘာပါပဲပြောပြောချင်းချင်းပဲကျွန်တော်တို့ရဲ့ live ကိုသွားကဲအားလုံးပဲအားလုံးပဲနော် good night ပါတဲ့ဘန်ကောက်ကကြည်နေတယ်မင်းချိုမင်းချိုတော်လေးတဲ့ရင်ထဲကမပူနဲ့တဲ့ရင်ထဲမပူနဲ့ရင်ထဲပူတာမကောင်းအတွေးတွေကြောင့်အလျှောက်မတွေးနဲ့သာဒီနန်စာတောက်ဂျင်နန်တောက်အိတ်ဂျင်နန်အိတ်နောင်ကလာနောင်ကစေကြုံလာတဲ့ပြဿနာရင်ဆိုင်မယ်အဲ့လိုစိတ်ထဲမှာထည့်တာပဲကဲကိုနိုင်ပါနော်အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေကောင်းသောညလေးဖြစ်ပါစေကျွန်တော်ဒီကြားထဲမှာလည်း live လွှင့်ပြီးတော့ကျွန်တော်တို့မိတ်ဆွေတွေမှာကြုံတွေ့နေရတဲ့အခက်အခဲတွေအတွက်လွယ်ကူတဲ့အဆောင်အရာလုပ်နည်းလေးတွေကို live လွှင့်ပြီးတော့ပြောပြပေးပါမယ်နော်ထဲအားကြီးကျွန်တော်ရဲ့မိတ်ဆွေကြီးထဲအားကမင်္ဂလာပါနော်ကဲအားလုံးကိုလေးစားပါလေကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အားဆိုရင်ဒီဟောခရမြဘုရားဥစားပြီးပြန်ဆက်လုပ်နေတဲ့အချိန်မှာဘုရားကတော့ကျွန်တော်ရဲ့ channel ကိုပြန်ဆက်လုပ်နေတာပါ။ညပါတောင်းတင်မြဟောခရမြအမြဲတမ်းဆင်နေတဲ့အတွက်လည်းမိသားစုအပေါင်းတွေကိုတောင်းတဲ့မြအောင်ဆက်လုပ်ဖို့ပြည်လို့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်။